၄မျိုးရှိတယ်လုံးဖြစ်ပေးရောင်းဒီကြီးဆုံးကတော့လောက်တာပဲလောက်တာမရှိရင်ဖြစ်တာမရှိနိုင်ဘူးဖြစ်တာမရှိရင်ပေးဖို့တာလည်းမလွယ်ဘူးအဲ့ဒါကြောင့်လောက်ရင်ကောင်းဆုံးဒါပေမဲ့လောက်ကပြီးပြီဆိုရင်လည်းနောင်ရရစရာမရှိဘူးအဲဆိုတော့လောက်တာက၄မျိုးဖြစ်တာ၄မျိုးဆိုရင်ပေးတာလည်း၄မျိုးရှိတယ်ပေးတာကသူ့မှာသဘာဝလေးတစ်ခုလို့သိပြီးသားပဲအခုပေးမှာလားနောက်ပေးမှာလားဒါဆိုရင်အခုပေးမှာကိုပါမယ် data ဓမ္မလို့ခေါ်တယ်ပါဠိစကားပေါ့အခုပေးမယ်ဆိုတော့လေဒီဘဝမှာပေးမှာကိုပြောတာဒီဘဝမှာပေးမှာဆိုရင်ပါလေ data ဓမ္မဘာဖြစ်လို့ဒီဘဝမှာပေးရတာလဲတကယ်ဆိုကံတွေကတူတူပဲဟာဟုတ်တယ်မလားဘယ်လိုကံလို့တဲ့နေရာမှာကုသိုလ်စိတ်နဲ့လုပ်တာရှိတယ်လို့အကုသိုလ်စိတ်နဲ့လုပ်တာရှိတယ်လုပ်တာချင်းတူတူဘာဖြစ်လို့ခုပေးတာလဲနောက်မှပေးဖို့ကြိုးစားတာလဲတော့မဟုတ်မပေးဘဲနဲ့ရွှေ့သွားတာလဲဒါစဉ်းစားစရာပေါ့ဘယ်ဟာဆိုလုပ်တဲ့နေရာမှာဝိယအားနဲ့ရံကာရောလုပ်တဲ့ဆိုရင်အကုသိုလ်ဘက်မှာဘာဖြစ်မလဲအကျိုးပေးမြင်တယ်ပြီးတော့ကုသိုလ်ဘက်မှာလည်းဖြစ်တယ်ပဲဝိယအားနဲ့တကယ်ကိုအတိထက်ပြီးလုံးမယ်ဆိုရင်လည်းအကျိုးပေးတာမြင်တယ်အဲကြောင့်မြင်တာကိုပါဖို့စဉ်ဇဝနာကိုခေါ်တယ်ပါဠိစကားကဇဝနာဆိုမြင်တာကိုပြောတာအဲ့ဒါကိုမြန်မာလိုဆိုရင်ဇောဟုတ်ပြီလားဒါဆိုဇောကအာကောင်းရင်တစ်မျိုးအာမကောင်းရင်တစ်မျိုးဒါဆိုရင်ဒေတာဓမ္မဝိနည်းကအခုဘဝမှာကြိုးပြီးမဲ့ကံကအာကောင်းလို့လားသို့မဟုတ်အာမကောင်းတာလားသိတင်တာပေါ့ဒါဆိုတော့မြန်မာတွေတော်တော်များများကုသိုလ်လုပ်ပြီးဆိုရင်ချက်ချင်းအကျိုးရကြတယ်စဉ်းစားကြည့်ဒီနေ့လုပ်လို့ဒီနေ့ရတဲ့လာခနဲ့တလားကြာမှရမယ့်လာခဘယ်ပုံရလဲနည်းနည်းစဉ်းစားဖို့ပြောတာနော်တဘာဝကိုတဘာဝတိုင်းကြအောင်စဉ်းစားပြပါဥစဉ်ပုံမတွေးနဲ့ဓမ္မဆိုတာပုံမရှိဘူးအလိုလည်းမရှိဘူးကေဝလာဂရိပုံနာတကယ်ကိုအပြည့်အစုံရှိတယ်စဉ်းစားကြည့်ပေါ့တနေ့လုံးလုံးရတဲ့လာခနဲ့တလားပြေးမှထုတ်ပြတဲ့လာခဘယ်ကပုံများလဲဆိုတာသိတဲ့ပုဂ္ဂိုလ်တွေဒီနေ့လုံးဒီနေ့ယူမှာလားတော့တလားပြေးမှယူမှာလားဆိုရင်စဉ်းစားကြည့်ဒါပေမဲ့လူတွေကပါလဲမသိတော့အခုလိုချင်တယ်ဟုတ်ပြီကောင်းတာကိုလိုချင်မကောင်းတာလည်းအခုလိုချင်မှာပေါ့မတရားတဲ့စိတ်မမွေးနဲ့လေဟုတ်တယ်မလားကောင်းတဲ့ကျိုးကိုတော့အခုလိုချင်တာမှန်လားအဲ့မကောင်းတဲ့အကုသိုလ်နဲ့လောဘရင်လောက်ဘူးလားဒေါသရင်ဖြစ်ဘူးလားလောဘလောက်ပြီးသိပြီးဘာဖြစ်မှာလဲလောဘလဲတကယ်လို့ဒေါသဖြစ်ပြီးသိရင်ချက်ချင်းကျိုးပြီးပါလားအဲ့ဒါကြတော့တောင်းလားမတရားတာပဲလူတွေတော်မတရားတဲ့စိတ်နဲ့လောကဖြတ်သန်းနေဆိုတာအခုပေါ်လာတယ်လေကောင်းတာကြတော့ငါဒီလောက်လူရသားနဲ့ဘာမှမပြီးရလေမကောင်းတဲ့စိတ်ရှိရတဲ့ဘာဖြစ်လို့ငရဲမကောင်းရောက်ပြရတယ်ဆိုတော့မပြောဘူးပြောလိုက်အဲ့ဒါဒီကဓမ္မဝိနည်းကံကအားနဲ့လို့အားကောင်းရင်ပေးမှာပေါ့အဲ့ဒါကြောင့်ဆရာတော်တွေကပြောလို့ရှိတယ်အခုဘဝမှာလက်ချီကောင်းအတွေးပါနေတဲ့ပုဂ္ဂိုလ်တွေကဘာမှမျှော်လင့်မနေနဲ့တဲ့နောက်တစ်ချိန်မှာပေးမဟုတ်ပဲမျှော်လင့်ပြီးလုံးတဲ့ခေတ္တဓမ္မဝိနည်းကပါပါတယ်အခုဘဝမှာပေးမှာဘာကြောင့်လဲဆိုတော့ဇောခုနှစ်ခုရှိပါတယ်ပထမဇောနေတော့တရမဇောတိခုနှစ်ချိန်ရှိတယ်ခုနှစ်ချိန်မှာပထမဆုံးပေါ်တဲ့ဇောတိအာအနည်းဆုံးဘာကြောင့်လဲဆိုတော့ရှေ့မှာရှိတာပါလေတိဒဘုံဝင်ဘုံငါဆလနာဘုံကိုပိစေတာပင်စလာဝေဇန်စကုဝိညာဉ်သဗ္ဗေသန္တနိနာဘိုးတော်အဲ့ဒါတွေအကြောင်းရအကျိုးရပြန်ဖတ်ကြည့်လိုက်အကြောင်းစိတ်လားအကျိုးစိတ်လားစိတ်ကိုမေးတာအကြောင်းစိတ်လားအကျိုးစိတ်စိတ်ပိုင်းမကြည်ကြဘူးလားတိဒဘုံဝင်ဘုံငါဆလနာဘုံကိုပိစေတာအကြောင်းလားအကျိုးလားဖျားရေဝိသီပြည့်စင်ကိုမေးနေတာမဟုတ်ဘူးစိတ်ကိုမေးနေတာဖျားရေအဲ့ဒါတွေဝင်စုတိသုံးလုံးကအကြောင်းလားအကျိုးလားအဲ့ဒါတိရဘုံကစနာဘုံကိုဝိစေတာကအကြောင်းလားအကျိုးလားပြန်ပြီးလဲရောက်တော့ချင်းရောက်နေတယ်ပြီးတော့
ဘာလာလဲပင်စားသွားတာဝေစန်းကပါတယ်အကြောင်းလဲမဟုတ်ဘူးအကျိုးလဲဘာလဲကရိယာဘယ်လိုပြရတာတော့အဲ့ဒါစိတ်တွေမှတ်တာကိစ္စသင်္ကာဟမှာပါဘူးလေသင်လဲသင်ခဲ့ဥပါတယ်ကိစ္စသင်္ကာကသူ့လုပ်ကိုသူလုပ်တာမှတ်လားပင်စားတော်ဝေစန်းဆိုတာအကြောင်းလဲမဟုတ်ဘူးအကျိုးလဲမဟုတ်ပါနောက်ပြီးတော့ပါလာလဲစကုဝိညာဉ်သောတာဝိညာဉ်အဲ့ဒါအကြောင်းလားအကျိုးလားပြောပါရဲ့ရဲ့အဲ့ဒါဘာစိတ်အာဟိစိတ်တိတိကျပြောရင်အာဟိကုသလာဖြစ်နေတယ်အာဟိအကုသလာလည်းဖြစ်နေတယ်ဝိဘက်ဆိုစကားလုံးမပါဘူးလားအကြောင်းလားအကျိုးလားအကျိုးကဘာမှသူ့မှာလုပ်ပြီးနေစမ်းမရှိဘူးအတိတ်ကလုပ်ခဲ့တဲ့အကြောင်းကြောင့်ပေါ်ရတာအဲ့ဒါသူစွမ်းမလားနောက်ထပ်ဆက်သွားအောင်ပြီးရင်တံပေဆိုင်တန်ဒီရတာအကြောင်းလားအကျိုးလားအခုဒီမှာမရေမင်းတော့နောက်ဆက်ချက်ခံတော့မှာအကြောင်းလားအကျိုးလားအာဟေးစိတ်ကိုပြောပြီးသားဟာဒီလိုက်နေတာဒုက္ခပါပဲဘာလဲပရမစီကြော်လာလို့သူကဲစီရောက်တော့အကုန်မေးသွားတာအကြောင်းလားအကျိုးလားတန်လေးဆိုင်တန်ဒီရနာလည်းပဲအကျိုးဝိုးထောကြတော့ဘာလဲအကြောင်းလားအကျိုးလားအကြောင်းလဲမဟုတ်ဘူးအကျိုးလဲမဟုတ်ဝိုးထောကပါလဲမနောဒနာဝိဇ္ဇံမနောဒနာဝိဇ္ဇံကဘာစိတ်ဒါဆိုရင်အကျိုးရဲ့ကိရိယာရဲ့ကထုတ်ပြီးနေဆိုရင်ရှိတာရှိအဲ့ဆိုရင်ဝိုးထောပြီးတာနဲ့ဘာလာတာလဲဇောကအကြောင်းလားအကျိုးလားအကြောင်းအခုမှမှန်တယ်ဗျာအမလေးဗျာလိုချင်လို့စောင့်ရတာအကြောင်းဆိုရင်ဘာကိုပေးမှလဲအခုအဲ့ဒါကိုပြောမလို့ဒီကနေ့မှာဝိညာဉ်ကန်ဆိုတာကသူကရလာမှမလေးပြောနေရတာနဲတာအောက်တဲ့ချင်းမတတ်ချောင်းရောက်မလို့ပါနဲ့အဲ့တော့အောက်တဲ့ကြည့်ရတာဒီကနေ့မှာဝိညာဉ်ကန်ကရမယ်အကျိုးဆိုရင်ရှေ့မှာအကြောင်းရှိရတယ်အဲ့အကြောင်းကပါလေဇောဒါဆိုရင်ပရမဆုံးဆိုတဲ့ဇောရဲ့ရှေ့မှာဘာရှိနေလဲဆိုရင်ကရိယာရှိနေတဲ့အတွက်ပရမဆုံးပေါ်တဲ့အကြောင်းတရားမှာအားရှိမလားအကြောင်းဆိုရင်အကြောင်းကစုတဲ့ချိန်မှာအားကောင်းသွားရင်ဖြစ်တယ်အကျိုးပြီးတဲ့နေရာမှာထက်တန်တယ်အခုပရမဆုံးဆိုတဲ့ဇောဆိုတာသူ့မှာဘာအကြောင်းမှရှိမှမရှိသေးဘူးပရမဆုံးပေါ်တယ်ပေါ်တော့သူ့အနေနဲ့အကျိုးပြီးမဲ့ဆိုရင်အားကောင်းမလားအားမကောင်းတယ်ပဲဘယ်ချိန်ပေးရလဲဒီဘောမှာပေးတာဒါကြောင့်သူ့မှာပရမဇောကအကျိုးပေးမဲ့ဆိုရင်သူ့မှာအကြောင်းတရားတွေကုန်ပြည့်စုံပါဒါကဇောတစ်ချက်ပဲရှိတယ်လေအဲ့ဒါကြောင့်ဦးဇင်းတို့ပြောခုပါတယ်ဘာတွေစုံမှာအကျိုးပေးပါလဲအကြောင်းကတစ်ခုပဲရှိနေတယ်အဲ့ဒီအကြောင်းတစ်ခုတည်းနဲ့အကျိုးပေးဖို့ဆိုတော့အာမကောင်းဘူးဘာတွေရှိဖို့လို့လဲညတော့မှရတာဒီမဲ့ဒီထက်တော့မှဝိနည်းအကျိုးပေးဖို့လည်းအင်္ဂါဆိုတာကြားတယ်ဘူးပါတယ်ဘယ်တော့မှလည်းမနှိမ့်တာအဲ့လိုသင်္ကန်းမှာလားဘာလဲဝတ္ထုတံတာခေါ်တဲ့နာဂံယဟန္တာဆိုတဲ့လူကံပုံကိုနဲ့ပြည့်စုံတယ်ဘယ်သူလဲအနာဂံယဟန္တာနော်ပြီးတော့စေတနာတံတာစေတနာထက်တန်ရမယ်တဲ့ပြီးတော့နံပါတ်3အဲ့ဒီပစ္စည်းဟာမတရားလုပ်လို့ရတဲ့ပစ္စည်းမဟုတ်ရဘူးတဲ့ပြီးတော့အလူကံပုဂ္ဂိုလ်ကနိရောဓသမဘတ်မှာထားမယ်အဲ့အကြောင်းတွေလားအကျိုးတွေလားအကြောင်းတွေခုနကဇဝနာဇောကအကြောင်းတစ်ချက်လေအကျိုးပေးဖို့အားမရှိတဲ့အတွက်နောက်ထပ်အကြောင်းဘယ်နှပါလို့အဲ့ဒါမှပါပေးပါလေအခုပေးမှာအဲ့ဆိုပရမဇောကပေးတဲ့နေရာမှာပေးရင်ဘယ်ချိန်မှာပဲပေးဒီဘဝမှာပဲပေးနောက်ဘဝမှာပေးဖို့ဆိုတာမဖြစ်နိုင်ဘာကြောင့်အားမရှိတော့အဲ့ဒါအာဒေဝနာတတိမရဘူးလို့ပြောတယ်ဒါဗဟကြမှာတိပေါ့ဟုတ်တယ်မလားအဲ့ဆိုတော့ဒီအကြောင်းတရား၄ချက်ပြည့်စုံမှဒိဋ္ဌဓမ္မအခုပေါ်မှာကြိုးမယ်အလှလုပ်တဲ့ပုဂ္ဂိုလ်ဟာဒီအကြောင်းတရားတွေပြည့်စုံဖို့ဆိုရင်ဘလောက်ပဲပရမဇောစေတနာအာကောင်းနေပါစေပေးခွင့်မ
မရှိဘူးအဲ့ဆိုဘာကန်ဖြစ်သွားဆိုရင်အဟောတိကန်မပေးတာမဟုတ်ဘူးဘာလို့လဲရွေ့သွားတာဟုတ်ပြီလားအဲ့ဆိုတော့အခုဒေသနာမှာဝိညာဉ်ကန်ပေးဖို့အတွက်အကြောင်းတရားတိတန်နောက်ချက်၄ချက်ထွက်လာတယ်ဒါကကောင်းတဲ့ဘက်မှာပေးဖို့ဆိုတဲ့ဘက်မှာလည်းတဲ့ပဲနာငံရန်တာဆိုတဲ့ပုံပုံနဲ့ပြည်စုံတဲ့စေတနာဆိုရှိမယ်ပြီးတော့ရုံမာတဲ့စိတ်နဲ့လောက်ကျန်တယ်ပေါ့အဲ့ဒါမျိုးမှာအကျိုးပေးမှာဒါဆိုရင်သူတို့အကြည့်ရမှာပေါ့ဒီဝရဘုရားရှင်ကိုလောက်ကျန်တဲ့စကားကြားဖို့ကြပါဘုရားရှင်ကိုလောက်ကျန်ဖို့ကြိုးစားတာတစ်ချိန်လည်းမဟုတ်ဘူးနော်မြာသမားနဲ့လောက်ကျန်မှုလည်းသူကြိုးစားပြန်ပို့တယ်မြာသမားလေးသမားပေါ့လေလေးနဲ့သတ်ဖို့ကြိုးစားတာလည်းသူပဲဒါပေမဲ့အဲ့လေးသမားအားလုံးကကျမ်းစာဖြစ်ကုန်တာပြီးတော့ကြောက်တုံးနဲ့လှိတ်ချပြီးသတ်ဖို့ကြိုးစားတာလည်းသူပဲပရမတ်တခါလေးနဲ့လောက်ကျန်ဖို့ကြိုးစားတော့ဘာမှထျောက်မှုမရှိဘူးဒါပေမဲ့ကြောက်တုံးနဲ့လောက်ကျန်တဲ့ချိန်မှာတော့ဘုရားရှင်မှာထျောက်တယ်ဘာဖြစ်သွားလဲခြေမမှာသွေးစိမ့်တက်သွားတာဒါကြောင့်မို့အခုစဉ်ဘုမရောလို့ရှိတယ်အခဏမိတံဘေကဝေနဝကတော့ယံဘုဘကေမိနာတသကတံဇီဝိတာဘောရောပိယစသည်ပဲဆိုလို့ရှိရမလားအဲ့ဒါကဘုရားရှင်ပြောတဲ့စကားဘုရားရှင်ကိုအစောစောတော့ထားမှဖြစ်မယ်ဆိုတဲ့စကားထွက်လာတော့ဘုရားရှင်ကပြောတယ်ဘုရားရှင်ကပါရမီဖြည့်ပြီးမှဘုရားဖြစ်တာမလို့ဘယ်သူမှလုံးကျန်လို့မရဘူးအသက်ကုန်မှတည်တဲ့သရဝါမျိုးဖြစ်တဲ့အတွက်ဘယ်သူကမှလုံးကျန်လို့မရဘူးတဲ့အဲ့ဒီနေရာမှာအနာဂတ်ရန်တာဆိုတဲ့စကားနဲ့တွားညှိနေတယ်နော်မညှိဘူးလားဘုရားပြီးတော့စေတနာသံပရာတကယ်မယုံပါဘူးလားယုံပါလို့လောက်ကျန်တာပေါ့ဟုတ်တယ်မလားပြီးတော့ပစ္စယသံပရာတော့မေးထားတယ်အဲ့ဒါလူတာမဟုတ်ဘူးလေဘာလို့လဲတတ်တာဟုတ်အဲ့ဆိုတော့အဲ့တော့ကြော်လိုက်ခုနပြေကသံပရာလောက်ကန်တဲ့ဘုရားဒီတော့တော့မပတ်ထားမဟုတ်ဘူးလမ်းလျှောက်နေအဲ့ဒါကြောင့်ချက်ချင်းအကျိုးမပေးပရမဇုစေတနာအာကောင်းမကောင်းကောင်းတာပေါ့သတ်ဖို့သူကြိုးစားနေတယ်ဆိုတဲ့ကအဲ့ဇောစေတနာမကောင်းဆိုတာဟုတ်ဖို့မဟုတ်ဘူးဒါပေမဲ့ဒီဘက်ကအကြောင်းတရားပြည့်စုံတာမပြည့်စုံဘူးဆိုတော့မပေးဘူးအဲ့ဒီမှာတခါစောရကပြည့်စရာဖြစ်လာပြန်ရောဆိုပါစို့အနာဂတ်ယန္တာပုဂ္ဂိုလ်ကိုလောက်ကြံမှအခုချက်ချင်းအကျိုးပေးတာလားလို့မေးရင်ထောက်เสียလို့စဉ်းစားများရှိတယ်သူတို့လည်းပြောမှာပေါ့ညောင်မင်းကိုထုတဲ့လူတရားမြေမျိုးတာမြောက်ကအနာဂတ်ယန္တာလားမေးစရာပေါ့ဟုတ်မလားဒါကြောင့်ဘုရားရဲ့တရားကိုကြည့်တဲ့နေရာမှာဆိုတော့တောက်ဆောင်နဲ့ကြည့်ပြီးဖြည့်ရှင်းတာအကောင်းဆုံးပဲတမ်းနဲ့ဒီတိုင်းလို့ဟာဒီတိုင်းတော့ဒါဘုမဟုတ်ပါမလားဒါကရေပုံများများသောအားဖြင့်လို့ပြောထားတယ်ဒါဆိုရင်ညောင်မင်းကိုထုတဲ့လူကဘာဖြစ်လို့ဒီဘဝမှာချက်ချင်းအကျိုးပေးပြီးညီညွတ်ရတာလဲအမေဖေကိုသတ်ပေမဲ့ဘာကျိုးမှမခံစားရပဲဒီဘဝမှာမင်းဖြစ်တဲ့လူတွေရှိခဲ့ဘူးလားဥစ္စာတော့ပကံရဆိုရင်ကြည့်လိုက်ပကံရဆိုမှလည်းရှိတယ်ဘယင်းတော်ဖြစ်တဲ့လူတွေရှိတာပဲချက်ချင်းကျိုးပေးပါလားကောင်းတဲ့ကျိုးသူပေးတယ်လေဘာကျိုးလဲဘယင်းဖြစ်တာလေဟုတ်တယ်မလားအဲ့မှာချက်တွေကိုကြည့်မယ်ဆိုရင်မိဘဆိုတဲ့ကောင်းတစ်ခုပဲရှိတယ်မေတ္တာကောသူ့မှာရှင်းတယ်အဲ့ဆိုရင်မြောင်နဲ့ဥစ္စာလို့အရင်ပြောကြည့်မယ်မြောင်ကိုထုတဲ့လူရဲ့စိတ်ကိုဥစ္စာလို့ကြည့်မယ်ပရမတ်တို့ဘာဖြစ်ညာလဲကြောင်တဲ့ကိုကြာနေတယ်အရင်ဆင်းရတာပေါ့အဲကြောင်တဲ့ကြာနေတဲ့လူတယောက်ကိုကယ်ဖို့ပေါ်လာတဲ့စိတ်ပိုင်ရှင်ကလူလားတိရစ္ဆာန်စဉ်းစားကြည့်ဒုက္ခရောက်နေတဲ့သူကိုကယ်ခြင်းတဲ့ဆန္ဒတာပါစတဲ့လောက်ပါစတဲ့ပဲပြန်ကြည့်ပါစတဲ့လေဒုက္ခရောက်နေတဲ့လူကိုကယ်ဖို့ဆိုတော့ပါစတဲ့ဒုက္ခပြောပါခင်ဗျာကြီးဒါကြောင့်စဉ်းစားတိရစ္ဆာန်မှာကရုဏာဖြစ်မှာမဟုတ်ဘူးနော်အခုဘာဖြစ်လဲလူကကရုဏာဖြစ်ခံဖြစ်နေမှာလားဘယ်သူကနေကရုဏာဖြစ်နေလဲဒါကြောင့်မို့ကရုဏာမုဒိတာမေတ္တာဥပ္ပခါဆိုတာလူမှာပဲဖြစ်ရမယ်လို့ပြောတာမဟုတ်ဘူးဘယ်လိုမှပဲဖြစ်ခွင့်ရှိတယ်အဲ့နဲ့အဲ့ကြောက်နေတဲ့လူတွေကိုတနာသွားတယ်က
ကဲရင်စိတ်ပေါက်လာတယ်အဲ့ဒါပါလေကရုဏာပြီးတော့သူကနေတော့စဉ်းစားတယ်နောက်နေရာမှာဝင်စဉ်းစားကြည့်တာပဲဦးဇင်းတို့ကဟုတ်တယ်မလားဘာကြောင့်လဲဆိုတော့သူ့ရဲ့ပြုမှုဦးဇင်းတို့ကြည့်ပြီးတော့ဆုံးဖြတ်ကြည့်တာသူစမ်းကြည့်တယ်လူကိုယူပြီးခုံတင်တဲ့အချိန်မှာပြန်ကြားခဲ့မဲ့ဆိုရင်သူကကဲသူတည်တာကိစ္စမရှိဘူးကဲခံတဲ့သူတည်သွားမဲ့ဆိုရင်ဒုက္ခရောက်မှာအဲ့ဒါဘာစေတသိက်ဒီတော့မဖြစ်ဘူးတော့မသိပါဘူးဗျာဘာစေတသိက်ဖမ်းကြည့်တော့တရုံးတဲ့ကောင်အလုပ်လုပ်တာကိုကြည့်ပြီးတော့ဘာစေတသိက်ဖြစ်တယ်ဆိုတာကိုသိအပြည့်ထွက်တယ်ဘာစေတသိက်ဒီကတော့ဟာဘာကကြီးရတယ်ပါပဲဘာစေတသိက်မစေတနာစေတသိက်မှန်တယ်အဲ့ဒါစေတနာကုသိုလ်မှလည်းရှင်းတယ်အကုသိုလ်မှလည်းရှင်းတယ်အခုကဘာလုံးနေတာလဲဘာစေတသိက်ဖြစ်မှာလဲကောင်းလာလားဆိုတော့လားဘာစေတသိက်အာဒေါသမေတ္တာမမီပြောလိုက်ပြီးရောပေါ့ဒီကင်းစေခြင်းတာလေအဲ့ဒါပါလေမေတ္တာပြည့်နေတာဟုတ်တယ်မလားကရုဏာရဲ့မေတ္တာရဲ့နှလုံးဖြစ်နေပြီဘာလို့ဆို तू ကကြောက်တုံးကြီးတစ်လုံးကိုထမ်းပြီးတော့ကြိုးစားတယ် तू စမ်းကြည့်တယ်ခုံချကြည့်တယ်ပြန်ပြီးခုံတင်ကြည့်တယ်ခုံချကြည့်တာဘာကြောင့်လဲဆိုတကယ်လို့ तू ခုံတင်တဲ့ချိန်မှာပြန်ကြောက်လာခင်မယ်ဆိုရင်ဘလို့ကောက်တယ်လူမဟုတ်ဘူးနော်ဘာလို့လဲနော်ဒါမဲ့လူတွေကလူပဲထင်ကြည့်လိုက်တာလေတိရစ္ဆာန်ဆိုထင်မကြည့်တတ်ဘူးအခုကြည့်လိုက်တိရစ္ဆာန်မှာဖြစ်နေတာပြီးတော့ခုံတက်ကြည့်တယ်ရတယ်တကယ်လို့ရသွားခဲ့မယ်ဆိုရင်လုံးမှာပေါ့ဒါပေမဲ့တစ်ခါလေကြိုးစားတာအမှားနဲ့ကြုံတတ်တယ်ဒါနဲ့ဘာဖြစ်လဲထပ်ပြီးကြိုးစားတယ်သေချာပြီးသွားပါပြီဘာလို့တာလဲခုံတက်အဲဆိုတော့ရသွားတယ်ရောက်ကကျင့်နဲ့သွားတယ်ဘာစေတဲ့လဲလွယ်အောင်ပြောကြည့်တယ်ခုနကနှလုံးထွက်သွားပြီလေလေးလုံးနဲ့ရှိတယ်လွယ်အောင်ပြောအခုနှလုံးထွက်သွားပြီပါလေအကြောင်းနေတော့ကကူကျင်တာကရုဏာဒုက္ခရောက်မှဆွေးတာလားမေတ္တာလောဘတာမုဒိတာဘယ်နှလုံးပြည့်နေပြီလဲအဲ့ဒီစိတ်ကပျောက်သွားပြီထင်တာမပျောက်သေးဘူးအဲ့ဒါနဲ့သူကပင်ပန်းသွားတာဟုတ်ဗျပင်ပန်းသွားတော့နားကျင်တယ်လေဗျာငါပူရတဲ့လူတယောက်ကငါ့ကိုတော့ဒုက္ခမပေးလာဘူးတဲ့ဒါကြောင့်လူတွေကတိရစ္ဆာန်တိုင်းစိတ်ရှိမယ်ဆိုရင်နိဗ္ဗာန်ရောက်တာကြာပြီတဲ့တိရစ္ဆာန်တွေကဘယ်တော့မှဟန်မလုပ်ဘူးတဲ့မကြိုက်ရင်မကြိုက်ဘူးခွေးတွေဟောင်းတာဘာကြောက်လဲခွေးတွေကညှိနေကြတာဘာကြောက်လဲရုပ်ဆိုးတာရုပ်လာတာပါလားမပါဘူးသူတို့မှဟန်မရှိဘူးဖြူစင်တဲ့စိတ်နဲ့သူတို့ကဆက်ဆံတာကြိုက်ရင်ကြိုက်တယ်မကြိုက်ရင်မကြိုက်ဘူးပြိဿန်စိတ်တိုင်းလူတွေနေမယ်ဆိုရင်တဲ့တရားရတာကြာပြီတဲ့လူတွေကပါလေဟန်လို့ရင်တရားမရဘူးဘာဖြစ်လို့ပြိဿန်တရားမရတာလဲမောဟကြောင့်ဖြစ်တဲ့ဘဝပဋိသန္ဓေကံဘဝတားထားတာဖြစ်တဲ့သူတို့တရားမရဘူးအဲ့ဒါကိုတော့နားတယ်ပေါ့ဒါပေမဲ့သူတို့မှာမြမဝိရဏခေါ်တဲ့မေတ္တာကရုဏာမုဒိတာဥပ္ပခါဖြစ်ခွင့်မရှိဘူးလားရှိပါတယ်ဒါပေမဲ့ဥပ္ပခါဖြစ်ပြီလားဖြစ်တယ်မဖြစ်သေးဘူးနော်အဲ့ဒါနဲ့သူကတွေးပြီးတော့ဩငါ့ကိုတော့ဒုက္ခမပေးတာဘူးခဏတော့နားအောင်ပါပါလေဆိုတော့ပေါင်းမအေးလူသားရုပ်မှန်တစ်ဖက်ကန်းရောက်တယ်ဗျငါအိမ်ပြန်ရင်တဲ့ငါမိမမျက်နှာရအောင်ဆိုပဲအဲ့လူဘဝမှာနေလူတွေပဲပြပြီးတော့ဘာမှမဲစင်မရှိဘူးအခုဘာမဲမိမမဲနေရအဲ့ဒါဘာလို့လဲကျေစုကင်းတဲ့အလုပ်ကိုလောက်တာပြိဿာနာလူတာပြိဿာတော့ကျေစုကင်းတဲ့လုပ်ဘူးကိုကျွေးတယ်လည်းကြိုက်တဲ့ပြိဿာမရှိဘူးဗျဒါမဲ့မရင်တော့သွားမလုပ်နဲ့လေဟုတ်တော့မလားရိုင်းနေတဲ့ကြားကိုသွားကျွေးတော့ကြိုက်မှာပေါ့ကြားတဲ့လူကြိုက်တာမကြိုက်ဘူးအိမ်မှာမွေးတဲ့ကြားတွေအများကြီးရှိတယ်နည်းနည်းတော့ကြည့်လိုက်အောင်ဟုတ်တော့မလားတော်ထဲမှာထိုးလိုက်တဲ့ကြားရည်နဲ့ဆင်ပြေတဲ့လူတွေအများကြီးရှိတယ်ဒီလူတွေမဟုတ်ဘူးတွိုင်းကြိုက်မှာပေါ့မတူဘူးလေဟုတ်တော့မလား
Turu ye mita can you be the place and the goma, but Toma Eddie Mita Shingo, Tokianeswa, Mishi, Tokama Bibu, Ara Trace and Power. And then to Edo, Mima, Conebola, Povala, Omaroma, Janima, Povala, Mopobu, Poramana, Fiolia Shima, Pola. And how much is it? Okay, how to the light. Any mama papa. Papa. Hello, my general. Becca, Baja Becca, you are a suing. Gongo to be made. Dilugo, Torema, Thema, Chocolate. Come and leave on the goo. Not go to the kiss some shoe, not the other bound to go. Come to the road. Mita, say, Jinga, who had a Ticono thing, never on the from my own money. Who let you come in? Mo, Ella, the mark, we are at 7 yards. Long of Becca, tonight. Mita had a follow me out. Kuna what a follow me out. Murida what a follow me out. Paloa, Ubeka did it to a cannon. Now Ubeka, Hagara. Mo, Colorado. I was in two so hard. Yabu so hard. Bima, we had a cornet. Bima, Bima, needed Bima, Gidu, Seiko so hard. Now, Lugo so hard, be out on the whole boobia. Seiko so hard, be out. And I got Tila Mendu, Tila Shidu Subido, Soga Kanye, Alu Kanye, Quachava Arabe. Tila Mendu, Tila Shidu. Joga Sana, say a sign. Aku Yago Gila. Bakida, the man we had a cornet, Meda, Garuna, Mudida, Ubeka Sute, Little Notuma, Tawala. Jogas can check Jordan can check up Channel. They get any of this in 80s and Shima Hope. Don't try. They get you that. Say, Chairman Yola. Now, what can I? By job, producing. I'm producing it to a animal, 2 are producing a common cat. That was in the China. Oh, that's a synergy. Nagayana, hope we meadow, Turuma, and Nagan, Hadate, Adolta, so then Mita, Shimishi. Hence, like Nagan Roda, machine was a Babasia. Roda machine, tell me you that. The Harijan, Coco, Aria, and Penny, I am the she area. Now, Aria pick out your arm, oh, Aria say you that Lido, Jare, Naga Babera. Roda Berada, Babo Mane. Mita Bome, Mita Gruna Muria, Yellow Stone Chila. Gruna, Pit Chema, I think Gruna, Pit Pay, let the chance say boy, Pasico Mane. Roba, Paraboa, Roba, didn't me, Mudida, Piquet, Jonathan, and Mudida, Pibene, Manalu, 8 Bolame, Suinco, Arabale. Roda, Pido, Ubeka, Mabobu, Suin Babwa. Roda, rather Mita, Bruna, Mudida, Ubeka, Little by Uzabule. Ah, Roda, Mita, Ye, Uzabule. Yeah, I was at one. You look over me tomorrow. The Gaya, Juana, think that the one, Maho, 2 Grega, Pavilion. They didn't. Did I did? Okay, I got war. Presence to be met Timothy. You don't know about time. Oh, now we met 2 years ago. Along with that, she needed one, Matilla. Hello, Jack. 2 carry 2 day a chain tea. I said, Pepper. Pepper, the engineer, so ye. Within the Joanna, Homo, Pigotilla. Say that, Joanna, Gola. As in 2 years ago, Mita, Garuna, Mudida, Ubeka, Little said that Chimney. Sana. Zam, Mayara, Maja, Trace and Kinilo. Trace and Kinilo, Zam Yara. Zayana Bogo, Wallow Yin, Gong she say, Quay. Zayana Bogo, Dumas of Hopping, the sheep. Totally, I have Jim Messing, Daga, Jibo Yakore, Yanto Daga, Pinachi, Shiso. Kunalo, Mita, Pini, Bogo, Soga in Lebe, Chechin, Jew, Kanakabari. Bajam Leslie, Nagan, Yanda Yama, Doda, Meshi,
အာဒေါတာဆိုတဲ့စေတသိက်နဲ့လောကကိုဖြတ်သန်းပြီးရှင်သန်လို့ပါတဲ့။အဲဒါမေတ္တာမပြည့်ရင်ဘယ်သူမှကိုယ့်ကိုလောက်ကြံလို့မရဘူး။မေတ္တာပြည့်တဲ့အချိန်မှာလောက်ကြံလို့ရတာ။ဟုတ်ပြီလား။အဲဆိုရင်မြောက်ကိုထုလဲပဲမေတ္တာပွားနေတဲ့မြောက်ဆိုရင်အခုဘဝမှာအကျိုးခံရတတ်တယ်တဲ့။ဟုတ်ပြီလား။ဒါဆိုရင်တိရစ္ဆာန်တွေကိုလည်းပဲဖြတ်နေတဲ့အကောင်ကြီးအများကြီးဘာမှမခံသေးတာအဲ့ကောင်ဘာမှမဟုတ်လို့ပဲကျိုးလေးနဲ့ဆွဲလာမျက်ရည်ကျနေတဲ့အကောင်ကြီးတွေ့မှာပေါ့မေတ္တာပွားနေလို့လားဘာဖြစ်လဲဒေါသဖြစ်နေတာတတ်တဲ့ပုဂ္ဂိုလ်လည်းပဲဒေါသနဲ့တတ်တဲ့ဆိုတော့အကျိုးပေးမှာလားတိုက်ခိုက်စရာမရှိဘူးသဘောတူတူဖြစ်နေလို့ဒေါသဖြစ်နေရင်ဘာဖြစ်လဲအကျိုးပေးလို့မရဘူးအဲ့ဒါကံကနေသူအကျိုးပေးသွားမှာနောက်တစ်ချိန်မှာဟုတ်ပြီလားကိုယ်ကိုဒုက္ခပေးတဲ့လူရှိရင်မေတ္တာသာပွားတာဗျာအပြစ်ပြောတဲ့လူရှိလေလေမေတ္တာများပွားပေးဖို့ကြိုးစားရလို့ဒီပဲနောက်ဆက်သူနားလည်သွားတယ်နားမလည်နေတယ်သူကံနဲ့သူပဲပြောမှာပေါ့ဒီတော့အဲ့လိုမေတ္တာပို့တယ်လို့သူဒုက္ခရောက်လို့လို့မလဲသူဒုက္ခရောက်မှဆုံးလို့ကိုမေတ္တာပို့ပေးတာလေဟုတ်တယ်မလားကိုယ့်ကိုစော်ကားနေကြတဲ့ကသူဒုက္ခရှောင်တော့မှာဒါကြောင့်အဲ့ဒုက္ခကအញ្ញံလော့စေဖို့ကိုယ်ကနေတော့မေတ္တာပို့ပေးရတယ်အဲ့ဒါမျိုးမှာဘာဖြစ်လဲဒိဋ္ဌာဓမ္မဝေဒနိယရပြီလားအဲ့ဒါလုံးပြဖို့လေနောက်ပြန်ဆုတ်လိုက်ရတယ်ဟုတ်ပြီလားအဲ့ဆိုရင်ကောင်းတာပဲဖြစ်ဖြစ်ဆိုးတာပဲဖြစ်ဖြစ်ဒီဘဝမှာအကျိုးပေးတဲ့ကံကိုဒိဋ္ဌာဓမ္မဝေဒနိယကံလို့ခေါ်တယ်ဘာတတိရောက်လဲဆိုရင်ပထမဇောတတိကြောင့်အဲ့ဒီတတိကသူ့မှာအကာအကွယ်မရှိဘူးဆိုရင်သူဟာပေးနိုင်စွမ်းမရှိဘူးဒီဘဝမှာချမ်းသာခြင်းနဲ့ဆန္ဒမရှိပါနဲ့ပထမဇောကပေးပြီးသွားပြီဆိုရင်နောက်ထပ်မပေးတော့ဘူးနော်ဒါဆိုဒီဘဝမှာပေးလိုက်ပြီဆိုရင်နောက်ဘဝပေးဦးမှာအဲ့ဆိုဘာလို့မှာတော့ဒီဘဝဒါနမလုပ်လဲပဲရုံးမှာလုပ်လို့ရာခါရနေတဲ့ကိစ္စတခုဘာဖြစ်လို့ဒါနကံရဲ့အကျိုးကိုညှော်နှင်းနေတာလဲဟုတ်တယ်မလားဒီဘဝသေခါနီးပြီလေဘာအကျိုးညှော်ဖို့မှလဲဒီကနေ့မှကဘယ်ကလေးရတဲ့နာလဲတကယ်ကဝေကလေးကရာခတဲ့နာအခုသေခါနီးမှာကောင်းတဲ့ဝင်ကနေမှာဒီကနေ့မှထီပေါက်တယ်ဆိုတော့ပြန်မဲ့တွဲအောင်လို့ရပြီလားမရတော့အကောင်းတဲ့ဝင်ပြီးမှတော့မရတော့ဘူးဟုတ်ပြီလားအဲ့ဒါဆိုတော့ဒီကနေ့မှကမျောကိုးစရာကံထဲမှာမရှိဘယ်တော့မှမမျောကိုးနဲ့အဲ့ဒါဇောတခုထွက်သွားပြီပြီးတော့နောက်ထပ်ဇောတခုရှိသေးတယ်ဇောတစ်လုံးကအရင်ကောင်းတဲ့ထဲမှာတစ်လုံးပါနေတယ်တစ်လုံးကပါလဲပထမဇောပထမဒုတိယတတိယစတုတ္ထပင်စမသတ္တမအဲ့ဒါအကြောင်းတရားတွေကြီးပဲအဲ့ဒီအကြောင်းတရားကပြောင်းလဲမှုမရှိပဲရောက်လာပြီဆိုရင်နောက်ဆုံးအလုံးမှာအရင်ကောင်းတယ်အဲ့ဆိုရင်ဘယ်ဘဝမှာကြိုးပေးမှထင်တယ်ဘာမှပြောင်းစရာမရှိဘူးရည်ကြည့်တာကဒီဘဝမဟုတ်ဘူးဘယ်ဘဝလဲနောက်ဘဝပဲအဲ့ဒါအရေးကြီးဆုံးပဲဒီဘဝကိုခဏရလာပြီလေဘာမှလိုချင်သေးတာဟုတ်အိုစေးလိုလားမရှိဘူးမိုးစေးရှိလားမသေးစေးရှိလားမွေးပြီးရင်အဲ့ဒါစေးမရှာနဲ့နောက်ဘဝကျရင်ဒုက္ခမြောက်မယ်တော့မှာအဲ့တော့ဘာကံခေါ်လဲဆိုရင်ဥပါကေဇာဒုတိယဘဝမှာပေးပါဘယ်ဇောလဲဆိုရင်တတမေဇောဘာကြောင့်လဲဆိုရင်ဇောအာကောင်းလွန်လို့ကုသိုလ်အားကောင်းတဲ့အဲ့ဒါပေါ့ဘာဖြစ်လို့ဒီလူတွေနောင်ဘဝအပယ်ကြမှာကြောက်နေတယ်လဲဆိုအဖြေကရှင်းလေးပဲဘာဇောအာမကောင်းတာလဲကုသိုလ်ဇောအာမကောင်းတာကုသိုလ်ဇောအာကောင်းရင်ကြောက်စရာလိုလားလုံးရင်ဖြစ်မယ်ဖြစ်ရင်ပေးမယ်လို့သာကံကိုယုံလေဗုဒ္ဓဘာသာလို့နာမည်ခဏနဲ့မြန်မာလူမျိုးတွေကံမဲ့ယုံလို့လားကံကိုဘယ်လိုယုံတာလဲအခုပေါ်မှလားဘယ်เจ้าမှာကြောက်နေတော့မယ်ဒါနလုပ်တဲ့ပုဂ္ဂိုလ်တွေသီလနဲ့စောင့်တည်တယ်တရားနဲ့အားထုတ်တယ်ရိသာပြေသွားမယ်တခါကြီးအပယ်ကြမှာကြောက်တော့လားကြောက်တော့ရှင်ကအဲ့ဒါသူဘာစိတ်နဲ့တရားအားထုတ်ခဲ့တာလဲကြောက်တဲ့စိတ်နဲ့
ရှင်းရှင်းလေးရဲ့ကုသိုလ်စိတ်ကိုအကောင်းဆုံးမကြိုးစားထားရင်တတ်တယ်ဆိုအကောင်းမကောင်းရင်နောက်ဘဝသိချလားသိကြဘူးဗျအဲ့ဒါကြောင့်ဘယ်လိုပြောတာဟောအကုသိုလ်ကိုအကုသိုလ်နဲ့တူအောင်လုပ်ပါကုသိုလ်ကိုကုသိုလ်နဲ့တူအောင်လုပ်ပါအခုဇောအောင်ကောင်းတယ်အဲ့တော့ကုသိုလ်အားကောင်းတဲ့ပုဂ္ဂိုလ်တွေအပေကြတယ်ဆိုထုံးမှရှိလားမရှိဘူးအခုပြီးမှနေပဲသွားပါဒုတိယဘဝအခုဦးဇင်းတို့ကပရမဘဝဖြစ်နေပြီကိုကဒီပရမဘဝအဆုံးသတ်ရင်ပေါ်လာမှာကဒုတိယနောက်ဆိုပရမရေးကြည့်တာဒုတိယရေးကြည့်တာဒါပေမဲ့ဘယ်အတွက်လုပ်နေတာဘယ်သူအတွက်ဟောတာလေဒိဋ္ဌိပါမှာဟုတ်လားပါလာတော့ပြီးတော့ထားခဲ့ရတာပဲလေမထားခဲ့ဘူးလားဝေါဆောင်အားစပြီးရင်ယေရနာအားစဘယ်သူမှထင်မပေးဘူးတရုတ်ဆိုဘာလုပ်ပေးမှာလဲစာလေးကိုမြှုပ်ပေးမှာပေါ့ဟုတ်တယ်မလားကားလေးကိုမြှုပ်ပေးမှာပေါ့အင်္ဂလိပ်မြှုပ်ပေးမှာပေါ့ဘာပေးလဲရှာလိုက်ရတာဒုက္ခမြတ်ပရမဘဝမှာတော့ချမ်းသာခြင်းလဲဆိုတဲ့စိတ်နဲ့စီစဉ်ကိုရှာပစ္စည်းတွေရအခေါင်းထဲကိုဝင်ပြီးပြီးပျော်လုံးလိုကြံခဲ့တဲ့လူကကျေးဇူးသိတဲ့နဲ့ရှင်းရှင်းနေပေါ့ဟုတ်တယ်မလားဒါပေမဲ့ကိုကပယ်သွားပြီလေပယ်သွားဟုတ်ပါဘယ်တော့ဒုတိယဘဝလေတဲ့ဘောကိုပြောမယ်အဲ့တော့ဒီကြတာဒုတိယဘဝသွားတယ်ဒါပေမဲ့ကိုမလုပ်ခဲ့တဲ့ဆိုတဲ့ပေါ်မှာမူတည်ပြီးတော့ဘာဇောပြီးသွားမှာလဲတတမေဇောစေတနာဒါဆိုကုသိုလ်လုပ်တိုင်းဝိထိဖြစ်မဖြစ်ဝိထိတိုင်းမှာဇောပါမှာပါအဲ့ဒီဇောကိုထိမ့်ဖို့ကပါလေအဲ့ဆိုတေမာကိုမကြောက်ဘူးယန္နာမအနာဂံမတေမာကိုမကြောက်တာမဟုတ်ဘူးဗျပုထုဇဉ်တွေထဲမှာတေမာကိုမကြောက်တဲ့တော်တွေအများကြီးရှိခဲ့ဘူးလေဘုရားရဲ့ဓမ္မထဲမှာအများကြီးတေခါနီမှာအမလီဇောကံကောင်းလောင်းလို့ဒုတိယဘဝအတွက်စတုမာနဲ့တာဝရကယာမတုတိနာနေဝရနဲ့ပရဏေမတာဘောတော်ဒီနတ်ပြည်6ဖြားကတန်းစီပြီးလာဆောင်နေတာအခုကမဟုတ်ဘူးငယ်ပြိဿံပိဋကအိတယ်လက်ရှိစီနေရောက်တယ်ဘယ်ရလဲဆိုတော့သင်္ကိုကာလာတော့သူတို့ရဲရှိတဲ့ကျုပ်ကလည်းကျုပ်ပြလည်းမသိဘူးဘယ်မှသိတယ်အဝေးစီရောက်မှာအောင်လားအဲ့လိုခင်းနေပြီအဲ့ဒါဘာသောအားကောင်းတာလဲအာကုသိုလ်သောအားကောင်းတာအဲ့ဒါဆိုရင်ကံကိုယုံတယ်ဆိုတာဘယ်လိုယုံတာလဲကိုယ့်ရဲ့အလုပ်ကိုယုံကြည်တာကိုပြောတာငါလုပ်တဲ့ကုသိုလ်ကံကငါကိုဒုတိယဘဝမှာကောင်းတဲ့အကျိုးကိုပေးမယ်လို့သာယုံသိမှမကြောက်ဒီမှာလည်းကံပေးတာလေဒါကံမဟုတ်ဘူးဘာမှပြောတယ်ကံလေကံပဲပေါ့ဒါကံမဟုတ်ဘူးလားကံဘယ်လာလဲအတိစိတ်နဲ့မတိစိတ်ကလာတယ်မတိစိတ်ကအကုသိုလ်အတိစိတ်ကကုသိုလ်ဒါပေမဲ့အတိစိတ်ကိုမတိဘဲနဲ့လုပ်ရင်ဘာရောလဲဆိုရင်အကုသိုလ်ရောနေတဲ့အတွက်အဲ့ဒီဆိုတာအာကောင်းတာအာမကောင်းတဲ့တေမာကိုကြောက်နေအောင်ပါပဲပြောမှမဒီကရဟန္တာမပြည့်စုံတာကမပြည့်သေးထပ်လောင်းပါအဲ့စကားဟုတ်တယ်မလားအခုကြည့်လိုက်ဥပပိသဝရဏိယကံဆိုတာဘယ်အချိန်မှပြီးမှလဲဆိုရင်ဒုတိယဘဝဒါဆိုရင်တို့ဘဝရှိသေးတယ်နိဗ္ဗာန်မရောက်သေးဘူးဆိုရင်နောက်ထပ်သုတိပိဖြစ်လာမဲ့ပဋိသန္ဓေသည်ဒုတိယဘဝပဲအဲ့ပဋိသန္ဓေကမျိုးရှိတယ်ပဋိသန္ဓေကာမသုတိပဋိသန္ဓေရူပပဋိသန္ဓေအာရူပပဋိသန္ဓေအဲ့ဒါကိုရဲ့လောက်တဲ့အလုံးနဲ့ထားတဲ့စိတ်ပေါ်မှာမူတည်ပြီးတော့ပဋိသန္ဓေကြောင်းနေသွားတာအဲ့ဆိုရင်ဒုတိယဘဝသိကြပြီလားပြောလို့သိကြပါလေဗျာဘယ်ဘဝမှန်းသာမသိတာပေါ့သိကြလားတော့သိကြမှတ်လားနိဗ္ဗာန်ကိုမရောက်သေးသေး၍အနာဂံဖြစ်နေပါစေဒုတိယဘဝရှိ။ဘာကြောင့်လဲကံရှိကံရှိဒါကြောင့်ကံတွေကြည့်လိုက်ဒါကံတွေပဲဒါဆိုရင်လောက်တဲ့ထဲကိုပြန်သွားကြည့်ပေါ့ဇနကကိုကြည့်တဲ့နေရာဥပထမကကိုကြည့်တဲ့နေရာမှာဇနကဖြစ်စေတဲ့နေရာမှာပြောရင်ဥပထမကလည်းခပ်ပြော့ပဲသူ့ကိုထောက်ပံ့ပေးမှာပေါ့အဲ့ဆိုရင်ဒီဘက်မှာအကောင်းဆိုတာမဖြစ်နိုင်ဘူးလေဥစဉ်တော့တက်တက်ရှိပြီးကုသိုလ်တွေလောက်လာကြတာအဲ့ဒီကုသိုလ်မှာအားရပါရလောက်ပြီးတော့အပယ်လုတ်ပြီးဟေးလို့ပြောရတဲ့ကုသိုလ်ဘယ်နှခုပါခဲ့တယ်လဲဆိုတာကိုပြန်စစ်ကြည့်လိုက်စစ်ကြမယ်စစ်မိလားအဲ့ဆိုရင်ကံကိုယုံတယ်ဆိုတာဘာကိုယုံတာ
ုံကြီးပြောလို့ယုံတာလားကိုကိုသိလို့ယုံတာလားဘုံကြီးပြောလို့ယုံတာလားကိုကိုသိလို့ယုံတာလားမလေးစကားလေးနဲ့မဟုတ်ဘုံကြီးပြောလို့ကိုကိုသိလို့မဟုတ်ဘူးအခုလေဘုံကြီးပြောတာမဟုတ်ဘူးဦးစင်သင်ပေးတာအဲ့အသင်ရပါလေအသိအကြောင်းကလည်းအသိဖြစ်ချင်မှဖြစ်တာမတူဘူးအခုကြည့်လိုက်ကိုယ်တိုင်သိရတယ်ဇောကိုလည်းသင်ခဲ့ပြီမလားဘယ်မှာသင်ခဲ့တာလဲဝိထိသင်ခဲ့ဘူးလေသင်တာပဲဟုတ်လားဒါဆိုဥပပိစ္ဆဝေဒနာကံဆိုတာဒုတိယဘဝမှာကျိုးပေးမှဖြစ်တဲ့အတွက်အပယ်လည်းရောက်စေနိုင်တယ်ကာမတုဂတိမှာလည်းရှိနိုင်တယ်မြမပြေကိုလည်းရောက်နိုင်တယ်ဒါဆိုရင်စန္ဒကကိုဖြစ်စေတာကအပယ်ကိုရောက်စေမဲ့အာကုသိုလ်လားသို့မဟုတ်ကာမတုဂတိကိုရောက်စေမဲ့ကာမကုသိုလ်လားရူပ16ဘုံကိုရောက်စေမဲ့ရူပကုသိုလ်လားအာရူပ4ဘုံကိုရောက်စေမဲ့အာရူပကုသိုလ်လားပြန်ကြည့်လိုက်အဲ့ဒီကုသိုလ်တစ်ခုမှမဟုတ်ဘဲနဲ့ဝိပဿနာဉာဏ်နဲ့အားထုတ်ပြီးအရတမေရမယ်ဆိုရင်ကံရှိသေးလားရှိတော့ပေးစရာအဲ့ဒါဘာကံဖြစ်သွားလဲဟောတယ်ဟုတ်ပြီလားအဲ့ဒါကြိုးစားမှုရဲ့စိတ်တစ်ခုပဲဒါဆိုရင်ပထမဘဝရှိတယ်ဒုတိယဘဝရှိတယ်ပြီးတော့အဟောတိကံဆိုတာအောက်ဆုံးမှာလာမယ်ဒါဆိုရင်ဘာကြံသေးလဲဆိုရင်သန္တရာမဆုံးသေးဘူးဆိုရင်တတိယဆိုတာပေါ်လာနိုင်တာပေါ့ဟုတ်ပြီလားပထမရှိတယ်အခုလက်ရှိဒုတိယရှိတယ်နောင်ဘဝဒုတိယကအဆုံးမသတ်ဘူးဆိုရင်တတိယဟာရှိနေအောင်ပါပဲဒါဆိုရင်ဇောဘယ်နှလုံးလဲခုကခုနှလုံးနဲ့ပါဘယ်နှလုံးပြီးသွားလဲအေဆုံးဖြစ်တဲ့ပထမဇောနဲ့နောက်ဆုံးဖြစ်တဲ့ဒုတိယဇောဒါဆိုအပြေကရှင်းရှင်းလေးပဲအလယ်မှာ၅လုံးရှိတယ်သူအားကောင်းတာလည်းမဟုတ်ဘူးအားမရှိတာလည်းမဟုတ်ဘူးအဲ့ဒါကြောင့်ဘာဖြစ်လဲတတိယဘဝမှာစာပြီးတော့ဘယ်ထိလဲနိဗ္ဗာန်ကိုမရောက်ပေးကိုပေးမယ်လို့ပြောတာမဟုတ်ဘူးအာဟုသောလောက်ထားတဲ့ပုဂ္ဂိုလ်တွေဆိုရင်အာဟုသောအကြောင်းနဲ့တိုက်ဆိုင်ရင်ပေးမယ်ကုသိုလ်လောက်ထားတဲ့ပုဂ္ဂိုလ်ဆိုရင်ကုသိုလ်နဲ့အကြောင်းတိုက်ဆိုင်ရင်ပေးမယ်ဒါဆိုရင်အလောက်ထားတဲ့ပုဂ္ဂိုလ်တွေမေတ္တာပွားပြီးသွားကြလောဘနဲ့မသွားနဲ့လောဘနဲ့မသွားလဲအဲ့လာခကရမှာပဲအလောက်ကလောက်ရမှာပဲဒါပေမဲ့လောဘနဲ့သွားနေတဲ့အတွက်အတိတ်ဘဝပေါင်းများစွာကလောက်ခဲ့တဲ့ကုသိုလ်ကံတွေပြေးခွင့်ရအဲ့ဒါကြောင့်မတိုးတက်တာလေဟုတ်တယ်မလားတွေ့ကြည့်အပရပိယပါလေအကြောင်းတိုက်ဆိုင်အကျိုးပေးမယ်ဆိုတော့ကိုယ်အလုပ်သွားတဲ့အချိန်မှာကုသိုလ်အကြောင်းမတိုက်ဆိုင်တော့အကျိုးပေးခွင့်အဲ့ဒါကြောင့်ဦးဇင်းတို့လောကတော့မရတာပြီးတော့ကုသိုလ်သွားလို့ပါပြီတဲ့အိမ်ကနေထွက်အိမ်ကိုပြန်တဲ့ချိန်ထိပြန်စစ်ကြည့်လိုက်ပါစိတ်အများဆုံးဘာလို့ဝင်ပြီးမှာလဲဒါကြောင့်ကုသိုလ်သွားလို့ရင်ကားတိုက်ပေးတဲ့တပါးရှိဘူးလားရှိတာပေါ့ပြောမှာတချို့ထင်တယ်ကုသိုလ်သွားလို့တာပဲဒါပြက်လားကြည့်လိုက်ဖျက်ရှင်းလေးရဲ့အဲ့ဒီထဲမှာဖြစ်နေတဲ့စိတ်ကိုဖမ်းကြည့်ကုသိုလ်စိတ်ဖြစ်နေမလားအကုသိုလ်စိတ်ဖြစ်နေမလားအကုသိုလ်ဖြစ်နေရင်ဘာကဝင်ပေးမှာလဲဒါပဲကတ္တတိတာကုသိုလ်လားအကုသိုလ်လားဒါပဲလေအဖက်ခံတာကုသိုလ်လားအကုသိုလ်လားအများကြီးတယ်ဗမာနိုင်ငံမှာအလူသွားလို့ရင်လည်းကတ္တတိတဲ့မတော်အများကြီးမှလားမေးစရာပေါ့ကုသိုလ်လုပ်တာဒါမျိုးဖြစ်စရာလားကံကိုမသိလို့ရှော့ပြောတာအပရာပြေဝိရိယကံရှိဘူးလားရှိတယ်ဗျာအဲ့ဒီကံကဘယ်ချိန်ပြီးမယ်ဆိုသူမှမပြောထားဘူးသူကုသိုလ်ဖြစ်လို့မရတော့ဘူးလေသူတို့ကအကုသိုလ်များနေပြီလေများနေရင်ဘာဝင်မှာလဲကုသိုလ်ဖြစ်ရင်ဒီလိုအသက်ဖက်ရှင်နေဦးမှာပေါ့သူကံကပုံတော့မှာလေကုသိုလ်ဖြစ်လို့မရအပယ်ကြားမယ်ဆိုရင်ဘာလုပ်ရမှာလဲကတ်တိုင်ပြီးပေါ့တရားလုပ်ကြံပြီးပေါ့ဒါကိုယ်ကံလိုက်တယ်လေအဲ့ဒါပိစေကသမဥပကာရကဂျာနေကိုဖြတ်သွားတာအဲ့ဒါဦးဇင်းတို့ဗုဒ္ဓဘာသာနာမည်ခဏမြန်မာပြည်ကံကိုတကယ်သိစေချင်ပါတယ်ဗျာတကယ်ပြောတာတန်တရားနဲ့ညာကြီးပဲဟာကုသိုလ်လုပ်တာပဲဘုရားတည်တာပဲဘာဖြစ်လို့တုတ်ကြပြီးသိရတယ်ဘုရားတည်တော့ရွှေတွေ့ပြီးတော့လောဘဖြစ်တာမသိပဲနဲ့သူပဲသိမှာပေါ့ဟုတ်တယ်မလားဦးဇင်းမသိနိုင်ဘူးလေဟာသူစိတ်ဘာမှဦးဇင်းမသိဘူးလေအခုဦးဇင်းကစိတ်ကိုလေ့လာပြီးသိတာစိတ်ရဲ့သဘာဝမှာအကုသိုလ်ဖြစ်နေရင်ဘာပဲပြီးမှာလဲကုသိုလ်စိတ်ဖြစ်နေရင်အဲ့ဒါဘာရဲ့ကံလဲအပရာပရိယဝိညာဉ်ကံဇောတုယတုယကိုကျုပ်ပေးတာဒီဘဝမှာ
ဒီဇောတွေဖြစ်နေမဲ့ဆိုရင်မကောင်းတဲ့ကျိုးကပေးဖို့အားနည်းသွားတယ်ပြောမှာပေါ့ဒီကိုကောင်းတာကိုလုပ်ရတာနဲ့ကောင်းတဲ့စိတ်တွေမွေးရတာနဲ့မကောင်းတာကိုခံရတာလို့လေအဲ့ဒါအဲ့အခုတော့ကိုအားကြည့်လို့ပဲကောင်းတဲ့စိတ်မွေးတဲ့မြစ်တာပွားရတဲ့မှာအားရိုက်ခံရတယ်ဆိုရင်ဒီလူအတတ်မခံတော့ခံတော့သူကဘာလဲအခုတို့ကံကိုတောင်းမဲ့ကုသိုလ်ရှိနေလို့သူအတတ်မခံရတာဒါကြောင့် body ကန်ချူးတဲ့လူကရွှေဦးရပြီးတော့ body ကန်ကိုထောက်တဲ့လူကပေါင်ကျူးတာပဲကြောင်းမှာပေါ့စဉ်းစားစရာပဲလေဒါကြောင့်အတိတ်ကံကိုသိဖို့ပြောဆိုတာဒီကံကိုလေ့လာ appropriate ဝိနည်းကံဆိုတာအထင်မျိုးပေးမနိုင်တယ်နော်ဒီလိုအထင်မျိုးသိနိုင်တယ်နော်အဲ့ဒါကိုပေါ်တယ်ဒါကြောင့်ဘုရားရှင်ကသွားတဲ့စားတဲ့လာတဲ့မြင်တဲ့တည်းအဲ့ဒါကုသိုလ်လားအကုသိုလ်လားကုသိုလ်ရုပ်တရက်တည်းပဲကြာမကြဘူးသူထောပန်နဲ့တူတယ်မွေးထားတဲ့ကုသိုလ်များရင်ရုပ်တရက်ကွဲသွားပါစေလေကားပဲတိုက်တဲ့လူပဲတတ်တဲ့အဲ့ဒီလိုအပဲမကြဘူးဆိုတာဘာရဲ့အစွမ်းကြောင့်ကုသိုလ်ရဲ့ဒါပဲအပရာပရိဝိနည်းကသူဝင်ကြုတ်ပေးမှာပေါ့ဘောဒီကန်ချိုးတဲ့လူကတကယ်ချမ်းသာမဲ့ကံပါတယ်ဒါပေမဲ့ဘာပဲရလဲရှုပ်သိတယ်ဗျာဒါမဲ့သူကန်ဆိုးလို့မြင်တာမမြင်ဘူးအဲဘောဒီကန်ကိုခေါ်တဲ့လူကကန်ကြီးကျိုးကြတယ်ပေါင်ကျိုးတယ်ကန်ဆိုးလို့မြင်တာကန်ကောင်းတယ်မြင်တာကန်ဆိုးတယ်ဒါပေမဲ့ဓမ္မရဲ့တဘာဝကိုကြည့်မယ်ဆိုရင်အဲ့ဒီကန်ကောင်းတာကန်ဆိုးတာကန်ကောင်းတာအပရာပရိဝိနည်းကန်ကဝင်ခံပြီးလို့မသေးတာဒါပေမဲ့ခုနကဘောဒီကန်ချိုးတဲ့လူအပရာပရိဝိနည်းကန်ဝင်ခံလို့မချမ်းသာတာတဘောပေါက်လားသူဘာလုပ်တာလဲအာကုသိုလ်လုပ်တာကုသိုလ်လုပ်ရင်ကုသိုလ်ကျိုးကဒီထက်မကချမ်းသာစေမဲ့ကံရှိတယ်ဒါပေမဲ့အာကုသိုလ်ဝင်တာနဲ့ကုသိုလ်ကျိုးကတစ်ဝက်ထပ်ချသွားတာလူလိုပဲလောက်ခပေးမယ်ဆိုမှန်တယ်လေသူပြောတာတစ်လားမှလောက်ပေးမယ်နေလိုက်ဖြတ်ထားမလားယုံ3လေးလားမတက်ဘယ်လိုလဲလောက်ခတိုးတာပါလေဒီသားပဲအဲ့ဒါကံပဲလေဖြတ်မှာပေါ့ဟုတ်တယ်မလားမကောင်းတဲ့စိတ်နဲ့အလုံးမလုပ်ဘူးဆိုရင်မပေးဘူးလေဒါပေမဲ့လုံးဝမပေးတာပေးတာပေါ့အပြည့်လားကျိုးသွားလေဒီတိုင်းမလေးအဲ့ဒါပါလေအပရာရိယဝိရိယကံဒီလိုမှမရှိဘူးလားရှိတယ်ဘာပဲပြောဒီဘဝရောက်နေပြီဆိုရင်အရင်ကရှိခဲ့ဘူးလို့ပဲအနည်းဆုံးတစ်ဘဝတော့ရှိတယ်ရှိပါဟုတ်တယ်မလားအဲ့ဆိုရင်အပရာရိယဝိရိယကံရှိနေပြီဆိုရင်ချမ်းသာခြင်းဥစ္စာမှမရှိဘူးလားရှိပါတယ်ချမ်းသာလောက်တဲ့ကံမျိုးလုပ်နေပြီလားဒါဆိုများပေါ့ဆက်ပြီးမလဲသူကပါတန်တန်ပေးတာလေမတန်တော့သူကံကအရင်ထူးဆန်းတယ်ညာတာလည်းမရှိဘူးညာတာလည်းမရှိဘူးအော်ဘုရားရှင်ပဲငါမပေးဘဲထားလိုက်တာမရဘူးဘုရားရှင်ကပါဇက်ဆောလာရင်ပါဇက်ကိုဒုက္ခလာပေးမှာပဲသူလွတ်ထားရင်ခံရမှာပဲဒါကံရဲ့တဘာဝဒါပရာပရိယဝိညာဉ်ကံကောင်းတာဖြစ်ဆိုတာပဲဦးဇင်းတို့စိတ်ပိုင်းမှာသိသိရရသင်ပေးခဲ့ဖို့ပါတယ်ဟုတ်တော့မလားဒါကိုသိစေပြောနေစရာမလိုဘူးထင်တာပဲပြောရင်ဘူးကောင်းမှာဟုတ်ပြီးအောင်ပြန်ပေးပါသိစရာပဲဟုတ်တော့မလားဘာပဲပြောနည်းနည်းတော့ကိုနားလဲလာမယ်ထင်ပါတယ်ကံရဲ့သဘာဝကိုနားလဲအောင်ကြိုးစားတာဒီတိုင်းမှရတာဦးဇင်းတို့တရားဟောတဲ့ထဲမှာထည့်ပြောလို့ဘလို့ဘာနားလဲမှာတော့ဟုတ်တော့မလားလိုချင်တဲ့စိတ်ပိုင်းပြန်နားထောင်ပေါ်ဗျာပြီးရင်ဒီဘဝမှာလည်းသူမပေးဘူးဒုတိယဘဝမှာလည်းမပေးဘူးပြီးတော့အကြောင်းတိုင်းဆိုင်တဲ့အချိန်မှာတော့မှပေးခွင့်မရှိပဲနောက်ဆုံးလိုက်ရတဲ့ကံမျိုးတွေရှိတယ်အဲ့ဒါကံကိုကြတော့အော်ဒီကံလုံးဝမပေးတာမဟုတ်ဘူးနော်ပေးတော့ပေးမယ်ဒါပေမဲ့မင်းခြေလေးကိုကြည့်ပြီးမှငါပေးမယ်ဒီကနေ့မှာဝိညာဉ်ကံချုပ်ပြီးဖို့ကြုံရသားနဲ့ကိုယ့်ရဲ့စိတ်ချမပြေဝလို့ဟုတ်လားမလားမပေးတာဟောတိကံရဲ့အလုံးအဲ့ဒါကံကလောက်သွားတာတော့မဟုတ်ဘူးအတိမဲ့သူကလောက်တဲ့အလောက်ကြောင့်ကံကဝေးသွားတယ်ကံမပေးရင်တော့မဟုတ်ကံကပေးနေတာပေါ့ကံကညှာတာတတ်ပါတယ်ဒါပေမဲ့ကိုကသူ့ကိုညှာတာတဲ့စိတ်နဲ့ကုသိုလ်ကိုကောင်းဆုံးမဝေးထားလို့သူကပေးခွင့်မရတာအဲ့ဆိုကျွန်တော်အကျိုးပေးပုံကြည့်မယ်ဆိုရင်တကယ်ကြရမနှမျိုးနဲ့၃မျိုးပေးခွင့်ကြောင်းရတယ်မပေးဘူးဆိုရင်တစ်မျိုးတိုးတယ်ဟုတ်တော့မလားအဲ့ဆိုရင်၃မျိုးမှာတစ်မျိုးစီထပ်တိုးတာပဲဒီဘဝမှာအကျိုးပေးခွင့်ကြောင်းရတယ်မပေးဘူးဆိုရင်တစ်မျိုး
လူတယောက်ဘက်မှာပေးဖို့ကြုံတယ်ဒါပေမဲ့ကုသိုလ်တွေလောရသားနဲ့အာတနကံကအမေရေးအဖေရေးအဲ့ဒီတန်ကြားတဲ့ချိန်မှာပေးခွင့်မကြုံလို့ရွှေသွားတဲ့ဆိုရင်လည်းပဲတမျိုးပြီးတော့အခုဦးဇင်းတို့ရှင်သန်တဲ့ကာလမှာတခါကျရင်ခွင်းတွေပေါ်လာတတ်တယ်အဲ့ဒီခွင်းကိုရခံနီးမကောင်းတဲ့စိတ်တွေပေါ်လို့ခွင်းဆုံးရှုံးတဲ့အခြေအနေတွေကိုဦးဇင်းတို့ပိုင်ဆိုင်ရမှာပါအဲ့ဒါမှလည်းပဲဘာကံဟောဒီကံတချို့ခွင်းပေါ်တယ်အထူးအဖြင့်ဒီကုမ္ပဏီတွေလောက်ရတာတယ်ဓမ္မထုတ်ကနေယုံကြည်မှုပြပြလို့အမျိုးမျိုးပဲဖြစ်လို့ဝင်သွားတာလေအဲ့ဒါတတိထားမယ်ဗျာကောင်းတဲ့စိတ်နဲ့ကောင်းတာကိုလုပ်တဲ့အချိန်မှာအဲ့ဒီကောင်းတဲ့စိတ်ပြတ်မသွားဖို့ရည်ကြီးဆုံးပဲဟုတ်ပြီလားအဲ့ဒါဆိုကံကိုနားလည်တော့ပြီထင်တယ်ကံဘယ်နည်းလို့ပြီးသွားလဲ၄မျိုးရှေကဘယ်နည်းလို့လဲလောဖြစ်ပေလောက၄မျိုးဖြစ်က၄မျိုးပေးက၄ပေးတာကအရေးကြီးတာမဟုတ်ဘူးဘယ်ဟာအရေးကြီးဆုံးလဲဟာပဲအဲ့ဒါကြောင့်အတိနဲ့လောက်ပါအာဟုတို့လောက်တဲ့ဆိုရင်တော့မှအတိလေးနဲ့လောက်ပါမလောက်မဖြစ်လို့မသွားမဖြစ်လို့ဟုတ်တော့မလားဒီပါတီကငါမသွားရင်သူတို့ကငါ့ကိုစိတ်ဆိုးမှာဘူးဒါအရက်ကတော့ဘာမှမသွားဘူးမရဘူးအရက်ကမေစာပါနာစာပန်ရမောအဲ့ဒီကံကိုထိန်းလိုက်တာနဲ့မင်္ဂလာတစ်ပါးပြည့်စုံသွားတယ်မင်္ဂလာဆိုတဲ့နိုင်ပါလေမကောင်းတဲ့ကံတွေပြောက်ပြီးတော့ကောင်းတဲ့ကံစုတော့မယ်ဆိုတဲ့အဓိပ္ပာယ်တောက်လိုက်ပြီဆိုတာနဲ့မင်္ဂလာတစ်ပါးပြတ်သွားရင်ကောင်းတဲ့ကံပြောက်ပြီးတော့မကောင်းတဲ့ကံရောက်တော့မယ်ဆိုတဲ့အဓိပ္ပာယ်အရေးရဲ့ကျေစုပဲအချက်မှာဘာမှသူ့မှာပြီးနိုင်စမ်းမရှိဘူးသူပြီးမှာကရှောင်ရင်ကောင်းတဲ့ကြိုးပေးဖို့အတွက်လမ်းဖွင့်ထားတယ်။တောင်းရင်မကောင်းတဲ့ကြိုးပေးဖို့အတွက်လမ်းပွင့်သွားတယ်မတူဘူး။အဲ့ဒါကြောင့်38ပြမင်္ဂလာမှာမင်္ဂလာတစ်ပါးတိတ်တန်နေတဲ့ပြရှင်ဟောထားတယ်။ကြည့်လိုက်လေရှင်းအောင်လားမေဇာပါနာစာသံယမောအပမဒောစာဓမီလူအေတံမင်္ဂလာမောဒမန်ဆိုတာမင်္ဂလာပဲဗျာ။အဲကြောင့်ဘုရားသမီးဖြစ်တာဒီဘောမှာကံကောင်းမှအရက်တော့လားအေးပြီဟောတချို့တော့တာဘာမပြောနဲ့လေဒီလူတွေပြောတာလေဒါနဲ့ဒီကကြောက်ကြပြီးတော့လည်းမတော့ပါဘူးကောင်းတာပေါ့ဟုတ်တော့မလားတော့လေတောက်ချင်ရင်ခံဖို့ပြင်ထားသူတို့အဟောတိကံမရှိဘူးအရက်တော့တော့အဟောတိကံမရှိဘူးဟုတ်တော့မလားရက်တော့တာဆွဲသွားရင်ဘာကံဝင်မယ်ထင်တယ်အဲ့သုံးခုတွေကဒီနေ့တော့ဘယ်အောင်မှာလဲမတည့်နဲ့လေ那不会讲到了，今天干嘛？没讲了。没录。第一批没有要，第二批就比我也的，也所以就那吧，也偏点没收了。这就所以呢，第二偏人都没有，第二批，这个你看嘛，也得到底这边是quoi？第二呢，也在差没的，不麻烦的，如果。ရေနဲ့လောက်ဖို့အစင်နဲ့ဘာရေလဲအေးပြည့်တယ်သူကပြောတယ်ဒီကိုသူပြောတာပဲနေမှာရှိတဲ့အကြောင်းကဘာကြောင့်လဲဆိုတော့မေးတယ်လို့ပေါ့မိရရှိရမှာမရှိမလားကိုယ်ကဘောဟုတ်တယ်မလားသူကမြေမိဆိုတာရှိတာဟုတ်မြေမိကဘာကြောင့်လဲတဲ့မေးတာဘာကြောင့်လဲပြောချက်တော့ပြောတာအေးစောသွားတာဟုတ်အဲ့ဆိုရင်ဦးဇင်းတို့အကျိုးပေးရနဲ့ပတ်သက်တော့ကံဘယ်နှမျိုး၄အဲ့ဒီအကျိုးပေးတဲ့ဆိုတာလည်းဘာကြောင့်လဲဆိုရင်လောလုံးပါပဲအဲ့ဆိုရင်လောတဲ့ကံ၄မျိုးကိုသာမှတ်တာ၄မျိုးစလုံးမမင်းကိစ္စမရှိပါနဲ့ဇနကနဲ့ပထမကကိုသာမှတ်တာအာဟုသောစိတ်ပေါ်လာပြီဆိုတာနဲ့ဇနကအဲ့ဒီအာဟုသောကိုလောက်တော့မယ်ဆိုရင်ဥပဋ္ဌာန်ကကိုယ်သိစိတ်ပေါ်လာရင်ဇနကအဲ့ဒီကုသိုလ်ကိုမပြတ်လို့မယ်ဆိုရင်ဥပဋ္ဌာန်အဲ့ဆိုရင်အဲ့ဒီဘက်ကပြောင်းလာတဲ့ဒီဘက်မှာဖြစ်တဲ့ကံမှာအာစိတ်နဲ့ကံဖြစ်ဖို့တော့ရည်ကြီးတယ်ကုသိုလ်အာစိတ်နဲ့ကံတော့တန်းကြဒီဘက်ကောက်လွဲတော့အာစိတ်နဲ့ကံဖြစ်ဖို့ရည်ကြီးတယ်ဆိုတော့အာဘုန်းကြီးပြောတာတစ်ခုလုံးနဲ့တူတယ်အဲ့ဆိုတော့ပွားတာနေတာဘာနဲ့ပါလဲဆိုရင်
ရဲနဲ့ပါတယ်မက်ကြီးတယ်မက်ဝေးကြီးလောပါကြီးတယ်ပိုးပေးမယ်အာလင်50မှာမက်ကြီးတယ်6ချက်တောင်ရှိတယ်ပမာလဲအင်းစိန်မှာအင်းစိန်တော့4တယ်လေဟုတ်တယ်မလားအဲ့ဆိုရင်အကျိုးပေးရကာလနဲ့ပတ်သက်တဲ့ကံဘယ်နှမျိုး4လောက်ဖြစ်ပေးရောက်တာပြောစရာစနကကိုပြန်ဖန်ကြည့်စနကမှာအာကုသို့လုံးရင်ဘယ်ကိုရောက်မှာလဲဒါပဲရောက်တာဥစဉ်လို့ပြောစရာကိုမလိုဘူးသူလုတ်တဲ့တိုင်းရောက်မှာပဲသူလက်မဝယ်လာပဲစင်ကူလက်မဝယ်လာစင်ကူရောက်တော့မှာပေါ့ပြောမှာ transit တော့ဝင်နေပြီလေ transit ဒီခဲ့လို့ရမရဘူးဘယ်သူမှလက်မခံဘူးဒါမဲ့ဘဝမှာ transit ဆိုတာမရှိဘူးငရဲမှာ transit ဘယ်မှာလဲတင်စိုးမှာခဏနေတော့အိုးစီပါအဲ့လိုမရဘူးဟုတ်တယ်မလားတိုင်းရိုက်သွားရမှာအမှန် direct flight ပဲ one stop two stop မရှိဘူးအဲ့ဆိုရင်တွေ့ကြည့်အာကုသို့ကံလောက်ထားရင်ငရဲတရိษံပိဋကအဲ့ဒါကရောက်မှာပဲဘာမှစဉ်းစားမနေနဲ့ကုသိုလ်ကံမှာကျတော့တစ်မျိုးဖြစ်လာတယ်ကာမကုသိုလ်ကံ10မျိုးမှတ်လာအဲ့မှာကျတော့ရွေးလာတယ်ကာမတုတိကိုပေးမှမှန်ပြီမဲ့ရောက်တာတူရတာဘာကြောင့်မတူတာလဲစိတ်က10မျိုးရှိရမှာတင်နဲ့5ကြတော့ဘာပေးမှာလဲဒီအကောင်ဆုံးသူပေးမယ်ပြီးတော့4နဲ့8ကတော့အနိမ့်ဆုံးလူတွေမှာအနိမ့်ဆုံးပဲတကောင်သားနဲ့နှိမ့်တယ်တကောင်သားပါတယ်မောင်ပြောစရာရှိတယ်တကောင်သားမပြောမထင်နဲ့သူတို့အုပ်စုရေးစဉ်အခုပြောရမှာတော့အာနာစရာပဲဗမာနိုင်ငံမှာဆိုရင်မိုက်ပုံမှာကောက်နေကြလေတွေ့ဥမှာပါတနာဖို့ကောင်းတယ်သူတို့အတိတ်ကမာနကံနဲ့ဒါနမလုပ်ခဲ့တဲ့အခြေအနေကအဲ့ဒီအခြေအနေကိုသူပေးလိုက်တယ်ဒါပေမဲ့သူတို့တိုင်ဝမ်ကိုကြည့်လိုက်သူတို့ကြည့်ပြီးတော့ပြောနေတာတွေ့မှာကိုယ်အနေနဲ့သာသူ့ကိုသနာနေတာလေသူတို့ဗါတယ်မိုက်တောင်းမှာကောက်ပြီးတော့ဗာလေးရရင်သူတို့ရောင်းရင်ပိုက်ဆံပိုရတဲ့ပစ္စည်းတွေရရင်ဘယ်လိုနေလဲပျော်သွားတာဒါပေမဲ့စွာနာမကြားကိုသွားပေးတဲ့အချိန်မှာပျော်စရာများပေါ်လာအဲ့လိုလုပ်နေတာရှိတာလေဘာထူးမှလဲအစင်တမ်းမရှိတဲ့ကုသိုလ်နဲ့တွားရင်အစင်တမ်းမရှိတဲ့ဘဝကိုပေးမှာပဲဘယ်ထဲမှာလဲကာမကုသိုလ်ထဲမှာပဲဒါကြောင့်မို့လောတာမှန်မှရောက်တာမှန်တယ်ဗျာအဲ့ဆိုရင်တွေ့ကြည့်ပေါ့အဲ့စိတ်ဘယ်နှမျိုးကျန်လဲဆိုရင်2 3 6ခွန်ကျန်တယ်အဲ့ဒါကဘာဖြစ်စေတာလဲဆိုရင်ရွေးအိတ်ဖြစ်စေတယ်ဘယ်ပုံမှာလဲဆိုရင်ကာမတုဂတိမှာပဲဦးဇင်းတို့ရံပြောနေတာလေကိုယ်ပဲမရောက်သေးဘူးလေရံပြောလို့ရတယ်ပြီးတော့လောက်တဲ့ထဲမှာဇံကိုရစေမဲ့ကံလောက်တယ်ဇံမှာ2မျိုးရူပဇံရူပဇံရရင်ရူပဘုံပေါ့အရူပဇံရရင်ဒါဆိုရင်ရောက်တာရေးကြည့်တာလားလောက်တာရေးကြည့်တာလောက်တာရေးဒါဆိုရင်ဘာဖြစ်လို့သေပြီးငေးကြမှာအပက်ကြမှာကြောက်နေတာတော့ဘာတွေလုပ်နေလို့လဲရှင်းရှင်းလေးရဘာလုပ်နေလို့ဦးစင်ပြောနော်သူ့သူပြောတာကြည့်လိုက်ဦးစင်တို့ကြည့်မယ်ဟုတ်ဒေတာနာမှာကြိုးမယ်ကြည့်လိုက်ကြောက်တဲ့နေရာမှာအာကုသိုလ်စိတ်7ပါးဘယ်ဘုံအပယ်4ဘုံကာမတုဂတိ9ဘုံပါလဲမာကုသိုလ်စိတ်7ပါးပြီးတော့ရူပ16ဘုံရူပစိတ်5ပါးအရူပ4ဘုံအရူပကုသိုလ်ဘာကြောင့်အပယ်ကြားမှာကြောင်းလေးတဲ့ဆိုကြတဲ့ကတည်နေပြီပဲအဖြစ်လို့ဒါပဲလို့ရောက်တာမလို့ရင်မရောက်ဘူးအဲ့ဒါကိုပြီးတော့လည်းမလို့ရင်နေငါရွယ်လို့ဆိုတော့မရောက်ရင်နေငါရွယ်တော့လည်းပို့မှာပေါ့ကံကညာလို့မရဘူးလေဒါဆိုရင်လောက်တိုင်းကြောက်မှာမဟုတ်ပါဘူးအာကုသို့လောက်တိုင်းအပယ်ကြတာမဟုတ်ဘူးအာကုသို့ဘယ်လောက်ပဲလုံးလုံးအဲ့ဒီအာကုသို့ကိုခြေဖြတ်တဲ့ကုသိုလ်ကံရှိမဲ့ဆိုရင်အပယ်မကြောက်ဘူးအဲ့ဒါကြောင့်အာစိန်ကံနေတဲ့ကုသိုလ်ညင်အောင်လုပ်ခိုင်းတာပေါ့အာစိန်ကံနေတဲ့အာကုသိုလ်ကိုလုံးများတဲ့ပုဂ္ဂိုလ်ဖြစ်ပေမဲ့လို့အာသနကံမှာပူမဲ့လို့ရှိရင်နတ်တွေဖြစ်ခွင့်တောင်ရှိသေးတာပဲသူတို့တော့ကိုကမစိုးတဲ့ပုဂ္ဂိုလ်တရားဖြစ်ပြီးတော့ဘာဖြစ်လို့အပယ်ကြမှာကြောက်နေရတာလဲပြန်စင်းတော့ပေါ့ကံကိုနားလဲပို့စင်တော့ပြောတာပါကံကတကယ်ကြီးတယ်ကံမရှိရင်ဘဝမရှိဘူး
ကန်ရှိရင်ဘဝရှိမှာပဲဒါပေမဲ့ကံကုန်တဲ့ဉာဏ်မျိုးမရှိသေးတဲ့ကံကိုဖက်လွယ်ပြီးဘဝကိုသွားနေအောင်မှာပဲဒါညင်းလို့မရအဝိဇ္ဇာရှိမဲ့ဆိုရင်တော့သင်္ခါရဆိုတဲ့ကံရှိနေမယ်သင်္ခါရဆိုတဲ့ကံရှိရင်ဝိညာဉ်နာယုတ်သရဏခတ္တဝနာဖြစ်နေမှာပဲအဲ့ဆိုတော့ तू ကဖြစ်ကိုဖြစ်မယ်ဆိုတော့အကောင်းလေးနဲ့ဖြစ်အောင်တော့ကြိုးစားထားပါဦးဗျာအဲ့ဒါပါလေဇနကပဲဇနကကတိတ်ရေးကြည့်တယ်အဲ့ဒါကြောင့်ကိုကဘာဇနကဖြစ်စေလဲဆိုတဲ့အပေါ်မှာမူတည်တော့ဒီမှာရွေးချယ်ရုံပဲ1နဲ့3 4လားသုံးမောအဲ့ဒီကမှမပါတဲ့လွန်မြောက်မှုလောကုတ္တရာလားဆိုတာကိုရဲ့အတိနဲ့အကျင့်ပေါ်မှာမူတည်တယ်အဲ့လိုမဟုတ်ရင်သူများသွားသလိုကိုသွားရမှာပဲဟုတ်ပြီလားဒါဆိုရင်လောဖြစ်ပေးရောက်ဆိုပြီးတော့ကံ၄မျိုးရှိတယ်တစ်မျိုးမှာ၄မျိုးရှိလောက်တာကဘယ်နှမျိုးဘာတွေလဲဇနကဥပါဒကဥပါတိတကဥပါဒကဖြစ်တာကကရုကံအာရဏကံအာစေတကံကတ္တကံပြီးတော့ပေးတာကပေးတာကဝိပိယဥပါဒကဝိပိယအာရိယဝိပိယပြီးတော့ရောက်တာကအပေကာမတုဂတိရူပအာရုပအဲ့ဒီမှာကံကိုပြောင်းလို့ရတဲ့ဆိုတာကိုတော့မမေးကြပါနဲ့ကံက PDF file နဲ့ရေးထားတဲ့စာရွက်တစ်မျိုးမဟုတ်ဘူး Microsoft မှာရေးထားတဲ့စာနဲ့တွေ့အချိန်မီပြင်လို့ရတယ်ဂရုကံပဲဖြစ်နေပါစေဂရုမဆိုင်နဲ့ဂရုကံကိုဂရုမဆိုင်နဲ့ကြိုးစားလို့ဖျားဖြစ်ခွင့်တောင်မှခြုံတဲ့လူသားတွေလောကမှာရှိနေသေးတာပဲဒါကံကိုပြင်သွားတာလေဟုတ်တယ်မလားဒါကြောင့်ကံကိုယုံပြီးအဲ့ဒီလိုတော့မရဘူးဗျဒီနေ့ဟာဗမာရဲ့ကစောလာတယ်ဘုရားရှင်ဖြစ်မယ်လို့ဟောတဲ့ပုံနာလေးရှိခဲ့ပါပုံနာရှိအောင်ဟောတယ်ကံကိုယုံပြီးဘုရားအဲ့ဒီမဲ့ဆိုဘုရားဖြစ်ခွင့်ရှိမလားရှိပါဘူးဘုရားဖြစ်ကိုမဖြစ်နိုင်ဘူးလားဖြစ်နေတာဖြစ်ကိုဖြစ်မှာဒါပေမဲ့ဘာလို့မှလဲကျင့်မှာအဲ့ဒါကိုယုံတာလေးသိခြင်းနဲ့ကပါတဲ့ဘလောက်ပဲလောက်ခဲ့သည်ဖြစ်ပါစေဒီဝါမှာဘသူတွေဘာဟောမလုပ်ဘူးဆိုရင်ဘုရားဖြစ်ကိုဒါဆိုရင်ကံကိုဘာနဲ့လိုက်ရလဲဆိုရင်ဝိရိယနဲ့လိုက်ရတယ်ဘာထည့်ရမှာလဲဉာဏ်ထည့်ရတယ်အဲ့ဒါမှအမှန်ဖြစ်သွားတာကံကိုဝိရိယမထည့်တဲ့ရန်လုပ်တဲ့ဆိုရင်လည်းမအောင်မြင်ဘူးဉာဏ်မထည့်တဲ့လုပ်တဲ့ဆိုရင်လည်းရှားတဲ့လောက်မရဘူးဒါဘုရားရှင်ကိုယ်တိုင်ပြသွားတာသူကံအရင်ကောင်းတဲ့အကြောင်းကိုပုံနာရှိရောက်ရင်သောရဏမင်းကြီးကိုယ်ွယ်တဲ့ယတိကာတောင်မှဘာပြောတာဒီကလေးဟာဖယားဖြစ်ကိုဖြစ်မှာအဲ့မှာဘာပြောတာကံကိုပြောတာလေသူအဲ့နေတာဘယ်တော့ကြည့်ရလဲဒါဥစ္စာတွေစံပဲဟုတ်တယ်မလားအလုပ်ကိုဘယ်နည်းနဲ့လုပ်ခဲ့တာလဲ6နှစ်ဟိုဘက်ကထားလိုက်ပါ6နှစ်ကဝိရိယယောဂီလားဝိရိယနဲ့လားဝိရိယမဲ့လားဝိရိယနဲ့လားဝိရိယနဲ့လောက်ရတာဒါဆိုအောင်မြင်တဲ့ပုဂ္ဂိုလ်တရားကံဘလောက်ကောင်းနေနေဝိရိယမရှိရင်အောင်မြင်တဲ့တော့မအောင်မြင်ဘူးဟုတ်ပြီလားဝိရိယအကောင်းတယ်ဆိုရင်အောင်မြင်ဖို့ပေးကြတော့ပဲဒါမဲ့ဘာထက်ဖို့လို့လဲရန်ကာရောကြိုးစားရင်မွဲတတ်တယ်ဗျာတချို့ကကံကိုရောပြီးတော့ပုံအပ်တဲ့လူတွေရှိတယ်အလိန်ခံတာပဲလေနဲတောင်နဲသေးတယ်ကောင်းမှမသုံးတယ်ပြောမှပြောစဉ်းစားလိုက်တာတိရစဉ်းစားမှအဲ့ဒါဝိတက်က50နဲ့5မျိုးမှရှင်တယ်ပြီးတော့17မျိုးမှရှင်တာကဇန်လေကိုမှရှိလားပြီးတော့ကရိယာမှမပေါဘူးလားအဲ့ဒါကိုပြချလိုက်ဘာပဲကြံကိုမှအာကုသို့12ပါးအတုံးလိုက်ကိုကြံတာဒါတွေးကဘာကိုတွေးတာအမှန်ကအမှားတယ်ဒါဆိုရင်အမှားခံတာမစမ်းဘူးဒါကြောင့်စီးပွားလုပ်မဲ့ပုံကိုယ်တွေကဉာဏ်လဲလိုတယ်ဗျဒီအလုံးနဲ့ပတ်သက်ပြီးကိုနားမလဲနဲ့ရမ်းသွားမလို့နဲ့မွဲပါပဲပြောပေါ့ဒါရကျုပ်မျိုးအမျိုးပါပဲကိုတတ်သွားတာမတိတဲ့တော်လားလိမ့်မလားလိမ့်ရင်းနဲ့ဘာလို့လဲရင်းနှီးအောင်လုပ်ရတယ်ဒီလူကငပြင်းဒီလူကငတုံးလို့သိရင်
ဘလောက်ပဲကျူးစားတဲ့ပို့ပြီးငတုံးမန်းသိနေလိန်တာပဲဟုတ်တယ်မလားဘလောက်ပဲသိတဲ့ပို့ပြီးပြင်းလည်းပဲလိန်ခံရတာပဲအဲဒါကံပေါ်မှုတရားလားမဟုတ်ဘူးဘာနဲ့ပါလဲဝိရိယနဲ့ဉာဏ်နဲ့ပေါ်မှာမှုဒါကြောင့်မို့ကံကိုပုံပြီးစူးဟုတ်နည်းနဲ့ကံကောင်းတဲ့သူပြည့်ပါလေကားရှိမှာဖက်ကြည့်ပါလားမင်းနေခက်ကြည့်ပါလားဝုန်းဝုန်းနဲ့သွားနေချိန်မှာအခုမင်းမှာတက်တာလေးကံကောင်းမလေးစိတ်ကိုကြီးလို့သွားကြည့်ပါလားမဖြစ်သွားမှာမကူနဲ့လူအများကြီးရှိတယ်လာကောက်ပေးမယ်သွားမလုံးနဲ့မရဘူးရတာအဲ့ဒါပါလေဉာဏ်ခေါ်တယ်ဒါမျိုးလို့ရင်သိတတ်တယ်ဆိုသိရင်ဒါမျိုးမလုပ်တဲ့ဝိရိယမှာလေသိတတ်တာသိတာကဉာဏ်ရှောင်းတာကဒါဆိုရင်အောင်မြင်မယ်လို့သိတာကဉာဏ်လောက်တာကနားမလဲပဲနဲ့တော့အောင်မြင်မယ်ထင်တာပဲအဲ့ဒါဉာဏ်ကဝိတက်အဲ့ဒါပဲအဲ့ဒါလည်းမရဘူးဘုမာတွေအဲ့ဒါပဲကုသိုလ်လုပ်ရင်ချမ်းသာမယ်ထင်တာပဲလေကံမှမသိဘူးလေအခုပေးမှာသူတို့ကဘယ်သူလူများနေတော့လည်းမပတ်ထားလာတယ်ဘုရားရဟန္တာပြီးတော့သူတို့စိတ်ကရောဇောထဲမှာအကောင်းဆုံးဇောတွေပြောတော့အဲ့ဆိုရပြီမဟုတ်ရင်ပြီးရောဦးစင်မေးတာမဟုတ်ဘူးနော်အဖြစ်တကူထုတ်ပြဖို့ချက်ချင်းကျုံမပေးတာတခြားမဟုတ်ဘူးကံကိုယုံပြီးဒီတိုင်းထိုင်နေကြတော့ဝိရိယမရှိဘူးကောင်းလည်းမရှိဘူးပြန်ပြောတယ်ကြားနေရမ်းလို့တော့ဘယ်လိုလုပ်အောင်မြင်ပါတော့ကံပေးခြင်းတာမှန်တယ်အပရာပရိယဝိနည်းကံရှိတယ်ပေးခြင်းတယ်ငါတုံးကိုပေးရဲဆိုတာကောင်းတယ်မရှိဘူးလုံးဝမလုပ်ပဲနဲ့ကံပေါ်မှာလားတချို့ပြောမယ်ဘာမှမလုပ်ပဲနဲ့ထိုင်နေတာကံပေါ်အဲ့တော့တကယ်ကိုကံအောင်ကောင်းလို့ဒီလိုလေအဲ့တော့ကံအောင်ညီရမှာမရှိဘူးလေကိုနဲ့ပဲနိုင်ပြီကံအောင်ကောင်းလို့တဲ့လူနဲ့ကောင်းမှနိုင်တယ်ကံလေလက်နဲ့သွားတဲ့ပုံနဲ့နိုင်ပြီအဲ့ဆိုကံလေလက်သမားပါလေဝိရိယအားကိုရတယ်ဉာဏ်ပွားပြရအဲ့ဆိုမှဖြစ်တယ်ချမ်းသာပါဟောပြီးတော့ do right 7ပါဒါပြောစရာကိုမလိုတော့ဘူးကာယကံ3ပါကာဏိပါဒအာဒီမာဒနာကာမေတုမိစ္ဆာတာဒါဆိုတော့ဝိသီမပိုက်အဉာဏ်သွားကိုစိတ်ကူထားတယ်ဘာကြောင့်လဲစိတ်ပိုင်းမှာအသေးအချာသင်ပေးခဲ့ပြီရက်တွေလာတွေဟောင်းသွားပြီဆိုတော့ကောင်းပါလေမကောင်းတော့ပါဘူးတရားပေါ့မှန်လိုက်တာဗီဒီယိုကောမေးတာအဲ့လိုမှတ်မှာပေါ့ပေါ့ဟုတ်တယ်မလားအဲ့ဆိုရင်ကာယကံကိုယ်နဲ့လောရမယ်ကံ၃မျိုးအဲ့ဒီကံကဘာဖြစ်စေလဲဆိုခုနကလောဖြစ်ပေးရောက်အဲ့ဒါမှာကုသိုလ်ကုသိုလ်သူမပြောဘူးလေဒါဆိုရင်အဲ့ဒီကံတွေကောင်းတယ်ဆိုးတယ်လို့ဘာနဲ့တိုင်းတာပါလဲအခုထွက်လာပြီလေကာယကံနဲ့တိုင်းတာလို့များလားဆိုတော့ရတယ်ပါလဲနံပါတ်1ပါဏာတိပါဒသံမှုဖြတ်မှုပြီးတော့အာဒေနာဒါနာသူများဥစ္စာကိုယူမှုပြီးတော့ကာမေယမိစ္ဆာစာနာအဲ့ဒီ၃ခုကဇနကကံကိုပုံဖော်ပေးတဲ့အကုသိုလ်တဘာဝအရင်ကဦးဇင်းတို့ဇနကဘုရားဘုရားကပြောတာဘာအလုံးမှသူမပြောသေးဘူးဒီမှာမှတိတိကျကျပြောပေးတယ်ဒါကကာယကံနဲ့ဒါကိုကျူးလွန်မဲ့ဆိုရင်ဇနကကြည့်ပြီးရင်ဘာဖြစ်လာမလဲဒီဘက်မှာဆိုရင်ဂရုကံနဲ့ဖြစ်လာနိုင်တယ်ခုနကမြောက်ကိုထုတဲ့လူပါပါလေပါနာတိပါဒဟုတ်လားမလားဒါပေမဲ့သူဂရုကံလားဆိုတော့မဟုတ်ဘူးဒါပေမဲ့ချက်ချင်းကြိုးပေးမပေးဂရုကံမှာဒီဘဝမှာကြိုးပြီးမှပြောတာမဟုတ်ဘူးနော်ဂရုကံကဘယ်မှာပေးကိုပေးမှာလဲဒုတိယဘဝမှာပေးကိုပေးမှာဂရုကံနဲ့ဒီဘဝမှာပေးမလို့တော့မထင်နဲ့နော်အမေသက်တိုင်းဒီဘဝမှာဒုက္ခမရောက်ဘူးအဖေသက်တိုင်းဒီဘဝမှာဒုက္ခမရောက်ဘူးအမသိကြတာကဘယ်မှာလဲအဲ့ဒါကပေးတာလားဖြစ်တာလားပေးတာလောဖြစ်ပေးဖြစ်တာကဂရုကံပေးမှာကဒုတိယဘဝကံကိုပြန်ချိတ်တတ်အောင်တော့အခုကြည့်လိုက်ပါဏာတိပါဒဆိုတဲ့ကံတစ်ခုကိုသူကျွလွန်တာမှန်တယ်ဇနကဘာဖြစ်လာလဲမိမာကိုဖားမဲဆိုတဲ့စိတ်ကျေးဇူးရှင်မဲ့လေးဆိုတဲ့စိတ်ပေါ်ရင်အဲ့ဒီစိတ်ကရှိသေးလားမရှိပါဘူးကျေးဇူးရှင်ဆိုတဲ့စိတ်ကကောင်းတဲ့မပေါ်တဲ့ထူတဲ့စိတ်ကိုရောက်တာကဥပတ်ထံကအဲ့ဆိုသူကလောက်တဲ့အတွက်ဖြစ်တဲ့ကံကိုကြည့်ဂ
ရုကန်အာသနကန်အာစနကန်ကတ္တတာကန်အဲ့ဒီလေးခုလုံးနဲ့ထည့်မယ်ကရုကန်လားဆိုတော့မဟုတ်ဘူးလေအာသနကန်လားမဟုတ်ဘူးနောက်တစ်ခုကြော်လိုက်မယ်ကတ္တတာကန်လားမဟုတ်ဘူးအဲ့ပါလေအာစနကန်ဘာကြောင့်လဲဆိုတော့ သူကမိုးဆိုးလေအရင်ကတည်းကတက်တဲ့ချင်းရှင်းခဲဘူးလေအခုထူတာသူ့တဲ့ရင်းစရာတော့ကောင်းနေတယ်အဲ့ဒါဘာကန်လဲအာစနကန်ဒါဆိုအာစနကန်ကကန်အရင်အားကောင်းလာပြီဆိုရင်နောက်ဘဝရေမမြဲမြဲတယ်ဒါကြောင့်မို့ဂရုကန်မှာမြဲတာမဟုတ်ဘူးအခုသူသေတော့အပယ်ရောက်တယ်လေအဲ့ဆိုရင်ပေးတယ်တော့ကြည့်လိုက်အခုဘဝမှာသူပေးတာလားဆိုတော့မဟုတ်ဘူးဒါပေမဲ့အခုဘဝမှာသူဒုက္ခရောက်တယ်ဘယ်ဘဝမှာအကျိုးပေးတာဒုတိယဘဝမှာပေးတယ်အဲ့ဆိုရင်အကျိုးပေးမြဲမမြဲဆိုရင်မြဲတယ်ဒါကြောင့်တစ်ခါကျရင်အာစနကန်အာအရင်ကောင်းရင်ဂရုကန်နဲ့ပုံတူတယ်ဦးဇင်းတို့ဆွဲပြလို့မရဘူးစိတ်ထဲမှာမှန်းကြည့်လိုက်ဂရုကန်လည်းပဲဘယ်ဘဝမှာအကျိုးပေးမြဲတာလဲဒုတိယဘဝမှာအဲ့ဆိုရင်ဦးဇင်းတို့ဇန်တွေအပင်ကြီးတွေမရတဲ့ပုံကိုယ်တွေနောက်ဘဝမြဲအောင်လုပ်မရဘူးလားလို့မြင်မှာပေါ့အခုကုသိုလ်နဲ့ဦးဇင်းပုံစံမထုတ်ဘူးအာကုသိုလ်နဲ့ပုံစံထုတ်တယ်ဟုတ်တယ်မလားအခုအမေကိုတတ်တာလားအဖေကိုတတ်တာလားရဟန္တာလားတန်ခါသင်္ခွက်တာလားဖျားလားမဟုတ်ဘူးအဲ့ဆိုဂရုကံမဟုတ်ဘူးဒါပေမဲ့သူအရင်ကထူတတ်တဲ့ကံပြစ်တဲ့ကံသူမှရှိခဲ့တယ်အခုမှထူတာမဟုတ်ဘူးအာသနကံမဟုတ်ဘူးဒါပေမဲ့ပါလေအာစေကံအဲ့ဒီအာစေကံအာကောင်းတဲ့အချိန်မှာဘယ်ဘဝမှာအကျိုးပေးရလဲအကျိုးပေးမြဲတယ်အဲ့ဆိုကျွန်တော်ဒီဘဝမှာကုသိုလ်အာစေကံလောက်ထားရင်ဒီဘဝမှာပြင်ပေးမယ်မပေးရင်အနည်းဆုံးဘယ်ဘဝမှာပြင်မှာလဲတတိယမှာသူအချိန်မရှိဘူးတတိယဒီကောဘူးသူမှအချိန်မရှိဘူးဘာဖြစ်လို့လဲအာအရင်ကောင်းတယ်အာအရင်ကောင်းတော့ပါလေတတိယဆိုးတယ်အဲ့ဒါတေပြီးပဲရောက်မှာကြောက်เสียလို့ပေါ့ဒါကြောင့်မို့ကိုကဘာလုပ်ကလေးဆိုတဲ့အပေါ်မှာမူတည်တယ်အခုဦးဇင်းတော်ပါဠိပါဠိနဲ့ထုတ်ပြတာအာဒီနာဒါနာကာမိသူမိစ္ဆာအဲ့ဒါကကာယကံ3ပါပြီးတော့ဝစီကံ4ပါမူတာဝါဒပိသုနာဝါစာကုသဝါစာသံဃပလာပါမူတာဝါဒအမှန်နဲ့စကားမှားတဲ့စကားကိုပြောတယ်ပြီးတော့ပိသုနာဝါစာအချစ်ပြည့်စေတဲ့စကားအချစ်ပြည့်စေတဲ့နေရာမှာကိုယ်ကိုချစ်စေခြင်းတို့သူများကိုအပြစ်ပြောရင်လည်းပဲပြီးတော့ချင်းနေတဲ့လူနှစ်ယောက်ပွဲအောင်ပြောရင်လည်းပဲအဲ့ဒါတတိချာပေါ့အဲ့ဒီစကားကတယောက်နဲ့တယောက်ကိုတန်တရားဖြစ်စေတဲ့စကားအပိသုနာချစ်တဲ့လူနှစ်ယောက်မှမဟုတ်ဘူးတယောက်နဲ့တယောက်တန်တရားဝင်လာနိုင်အောင်ပြောတဲ့ဆိုရင်လည်းပိသုနာဝါဘာကြောင့်လဲတယောက်နဲ့တယောက်ကမှန်သေးတယ်အရင်ကဆက်ဆံမှုမျိုးရှိသေးလားအဲ့ဒါကြောင့် data သုတပရိသင်္တိတာနဲ့မယုံတဲ့လို့ဘုရားဟောတာပေါ့ဗျာမြင်ယုံတဲ့လည်းပဲအဟုတ်လို့မထင်နဲ့တဲ့ပမာတွေရဲ့30ကောင်းလေးနဲ့ကောင်းမလေးတွဲသွားပြီဆိုရင်တွဲပဲထင်တာဟုတ်တယ်မလားကောင်းလေးနဲ့ကောင်းမလေးတွဲလိုက်တွဲလိုက်မောင်နှမတော့မဖြစ်နိုင်ဘူးလားဒါပေမဲ့မောင်နှမလို့အရင်တွေးသလားဘာကိုအရင်တွေးတာဝါလာဒါကြောင့်စဉ်းစားစရာတက်ကောင်းတယ်ဗျ။ဦးဇင်းတို့ကံကိုယုံပြီးတော့လောက်တဲ့တလွဲတွေကြီးပဲ။အဲ့ဒါကြောင့်ဘဝတွေကတိုးတက်မလား။နိုင်ငံခြားကအဲ့ဒီမြင်လား။မမြင်ဘူး။မြင်ရတယ်လို့သူတို့မှပါတယ် living together ရှိတဲ့အတွက်တောင်မှဆန်းနိုင်မှာလို့လူသားတွေဒီလိုလုပ်တယ်။ဒါကြောင့်ကံကိုယုံတဲ့နေရာမှာလွဲရင်သူများတွေပို့ဆိုးတယ်။ဦးဇင်းတို့ဘယ်မှာတင်တာလဲ။ကံကိုတိတိကျကျသိစေဖို့ကံမသိတဲ့လူနဲ့ဆိုင်ကံသိတဲ့လူကပို့ဆိုးနေတယ်လို့ဖြစ်နေတယ်။တိတ်တာမရှိရတိတ်များနေတာလွန်တာပေါ့ဘာကြောင့်ကံတိလို့တိတလို့လို့အဲ့ဒါတိတိကျကျတော့ဝါတာနာမလို့အခုကြည့်လိုက်ပိသုနာဝါစာအဲ့ဆိုရင်အဲ့ဒီနေရာပြောသွားနေတာဟုတ်ပြီဘာပြောကြည့်အောင်အဲ့ရှုပ်ပါလေအဲ့ဒါပိသုနာအဲ့ဆိုရင်ဒီကောင်လေးနဲ့ပတ်သက်တဲ့ကောင်မလေးကြာပါကြည့်ရှင်ကပါလေအဲ့ဒါမဖြစ်သွားပိသုနာပြောတယ်မပြောတယ်စဉ်းစားရတယ်ဗျစကလုံးကအဲ့ဒီမှာဒီနေ့ကစောငါပြင်းနေဆိုတော့ပါဇက်ကိုဆောက်ခဲ့တဲ့လူတယောက်ကြောင့်ဘုရားရှင်ပါပဲရိုးရိုးလေးရဲ့သူကစိတ်ထဲမှာအိတ်တာဖြစ်တဲ့စ
Sanale. Chong yellow, no, Tony down, you live up there. Tu go Pamatica. But tu got me and tu change it. Pama Mobu, Damasi, Tema Pola die, what see? Was the other dog? Toilet. Say them a tying, no can Visa, Jabara, Mesa de Jima, I get it. No can help. You usually say them a tavern, the Zab would have Milada, Ludia would stand there Wednesday. Wednesday is over, and there's all be to not for these. I did go up, but Doma Chitapo and they went here. To Chitapo, to net to the needle, Mayano, I do. To Mia Chico, yes, Pidunama, Pia so the Saglonia, Tonya so the Saglonia, Krana so the Saglonia, Saglon Mupana, Pia so the shit, Tonya Kina, Krana, Lauda. Chichingo, Pia on, Lauda Bodia, but Doma Chit, Macana. Now, Piashing out of it, you know what's broken on Hopa. Eight that job, is that so good and pat for lava. I'm a meow, low in, and I'm on there. Low, Piesula, Tancy, can be. I'm looking at a Mabunet Lama, a Kuchila, Piduna was a chip yelesica. Then Ludio, you're in the Yama, a deep tally scenario. A 10 9 dead. Sagan news to me, Majora, come from. Do you have your day? Ah, but to go, 10 baby dog, to go, Kimemu, Machidoni, pay to not what's up. Asking it, but either Tamino. No one, who net shifted to the Bedoma, the yard. A Puchi like, who's in a command from me, me doesn't do the yard. Can you know, beyond the Puti? Me bar love chit. Say I don't know, Pamashi. You know what? Your cheese, your jam on the bar. Viva Quella. Your jam with a more moment, Viva you. Your jam to me. What am I? Ara, the detail. I know cheated to nether, Poma Luido, Sudan Leone, Malona, Buvia, Paloma, is that feel like? Here has me. Assassin Halima, what? We don't do the Wasa, gentleness, Sagabo, Yora. Gentleness to Raga, don't look at it. To me, Nama, but I was in Jana way. To chew at Sagao, Chucho in Yora. I'm a choy me, Jan. Unless I know it, say yes. Anamo, being a some chatted, come. Gentleness and no name. I can't touch you like one of your mood. I do a kind of. Oh, con này ra rồi đúng không ạ? Ý kiến này là đồ về phố, về nhà mình về đi về cả, cái là về chúng ta hòa sa, cái còn đồ ở đây quá, có đâu tích đồ là bộ, về là, sẽ lúc mà đồ ra bộ rồi, nó mà con nào, mày này, làm cái bài, đối với chúng ta hòa sa chen mà chỉ là một xích chen ra một điều, xích chen mà đấy, bây giờ cả mà chỉ nên để sẽ làm được. Tôi vào đây bạn, tôi vào đây. Một lồng nhang cho mi là đấy. Anh đừng chịu là, anh là bạn. Người tiền là, mìnhပြောcũng được, yêu ở bờ đấu mà chơi nên mìnhပြောkể cũng. Thế làပြောlàm hồ bù, lâu cái bù là. Tất cả những gì xe là cái bom mà mình làm được sẽ bồi được đấy, đâu đấy. Tất cả những gì mà lấy xí đấy, anh biết. Ta mới cho nó lấy chỉ mà cho ra chín này đi. Mình sẽ làm ông nào sẽ làm ông bảo. Anh biết phải đấy. Sẽ xem mà. Khi đó ta mới bảo là anh cũng được cái gì này sẽ thao biểu là. Anh nào là cái gì này khác nhau. Phụ biểu thì biểu, tất cả bao lâu trong biểu. À con nó bà đấy, nhà đấy, không mà cho là bà đấy. Ai là alo hả? Bà đấy. Thằng khác là bà. Thì nghe mà tôi là gì vậy? Tôi nói nhá, chú nói này. Cái gì nà nè, bố bố tiền thằng. Mũ đào mà đã biểu cái là bố đi à. Vậy đó mà mình đi ăn tu, chắc mình xí mà hậu. Tu cũng mình đi ăn tu biểu mình xí. Vì tu nào vào sao?
လောက်ခဲ့တဲ့ပုဂ္ဂိုလ်တွေကချစ်တဲ့သူနဲ့ဘယ်တော့မှပေါင်းမှာမဟုတ်ဘူးလောက်ထားလေချစ်လေဝေးရလေပဲအဲကြောင့်မချစ်မဲ့နေရင်အဲ့လိုအကောင်ချစ်လိုက်ပါလေပြည့်ဝင်လာပြီးတော့ဘာဖြစ်လဲဝေးသွားအဲ့ဒါဘာပြန်လဲပုဂ္ဂိုလ်ကိုဒီသုဒ္ဓဝါစာပါလာမယ်ဆိုရင်ဘယ်တော့မှအကောင်းပြောခံမှာမဟုတ်ဘူးကိုကတော့တော့ပါလေဟုတ်လားပြင်းတမတ်လာအဲ့အရင်များဖမ်းပြစကားပြောရင်ဘာဖြစ်လဲအခန်းပေါ်ဘာပြောမှမသိဘူးဟုတ်လားကိုမပြောလို့မရပါဘူးဖုန်းနဲ့ကိုအိတ်နေပြီပြောနေတော့တော်ဒုက္ခရောက်ပါတယ်အဲ့ဒါဘာကန်လဲဝစီကံကနေပါအဲ့ဒါကလုံးဖြစ်တာဖြစ်လို့ခံရတာဟုတ်ပြီလားဒါဆိုရင်လုံးဖြစ်ပြီးရောကအဲ့ဒါဘုဖက်မှာအရင်ပြောပြီးမယ်ဘယ်ကံကပြရရင်ဒူစရိုက်ကပြီးသွားတယ်ဟုတ်ပြီလားအဲ့ဒါဦးဇင်းတို့နောက်တစ်ပတ်မှာပဲဒီကံကိုဆက်အခုဒီတစ်ပတ်မှာဘာနဲ့ဆုံးထားလဲဆိုရင်ဒူစရိုက်7ပါးတွေကဝစီကံ၄ပါးနဲ့ဆုံးထားတာဖြစ်တဲ့အတွက်မုတာဝါဒမပြောမိအောင်ကြိုးစားပြီးတော့ပိသုနာဝါစာသူများရဲ့စိတ်ထဲမှာကလိဖြစ်ပြီးတော့တန်တရားဖြစ်စေတဲ့စကားမပြောမိစေနဲ့ဘလောက်ထိအမှန်ကိုသိတယ်လဲဆိုတာကာယကံရှင်ကလွယ်ပြီးတော့ဘယ်သူမှမသိနိုင်ပါဘူးကိုယ့်ရဲ့စိတ်ထဲမှာဒိဋ္ဌမြင်လို့သုဒ္ဓကြားလို့ပရိသင်္ကိတဂျုံမလို့ပြောမိတယ်ဆိုရင်အဲ့ဒီလိုကံကိုကျူးလွန်ဖို့ကြိုးစားနေတာနဲ့ကျူတာဖြစ်တဲ့အတွက်ကံကိုခံနိုင်ရှိတယ်ဆိုရင်တော့လုပ်ဖို့စင်လက်ဖြစ်ပါခံဖို့စင်လက်ဖြစ်တယ်ဆိုရင်ပေါ့လေပြီးတော့ကုသဝါစာဆိုတဲ့လည်းကြမ်းတမ်းတဲ့စကားကိုပြောတဲ့နေရာမှာစိတ်ထားကြမ်းရင်အဲ့ဒါကြမ်းတမ်းတဲ့စကားမို့လို့သူများကို appreciate လုပ်နိုင်အောင်ကြိုးစားပြီးတော့တတ်နိုင်မယ်ဆိုရင်အရေးမရအခက်မရစကားကိုမပြောဘဲနဲ့စက်တဲ့ကိုဂုံတော့ထည့်ထားလိုက်အရန်တော့ဘောတော့စသည်ထည့်ထားမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ကဇန်တော့မဟုတ်မက်တွေကိုတမာတိအားကောင်းတဲ့အချိန်မှာနားလာနိုင်တဲ့အခြေအနေတွေပါဒါကြောင့်မို့ဘဝကိုဖြတ်သန်းတဲ့ကာလမှာအဲ့ဒီဝစီကံကအရေးကြီးတာမလို့ဝစီကံကိုရှောင်နိုင်သောပုဂ္ဂိုလ်များဖြစ်ကြပါစေကုန်သတည်း